ဒီထဲမှာခွေးကြိုက်ခံရဘူးလေလူရှိလား？တယောက်၂ယောက်၃ယောက်၄ယောက်โอเคခွေးကြိုက်တာတော့မဟုတ်ခွေးကုတ်ဘူးတာခံရတယ်လူရှိလား？အမရှိဘူးเนาะကြောင်ရောကြောင်ကုတ်ခံရဘူးလေလူရှိတယ်เนาะအဲ့တော့ကျွန်တော်တို့ပြောင်းဝင်ချိန်မှာတနည်းမဟုတ်တနည်းအဲ့ဒီတိရိစ္ဆာန်နေတဲ့ကုတ်ချက်ခံရတာပြီးတော့မှကြိုက်ခံရတာပေါ့เนาะထိခိုက်ခံရတာတွေရှိတယ်အဲ့တော့မြန်မာနိုင်ငံမှာလည်းခွေးပြန်ယောဂနဲ့တည်တဲ့လူတွေအများကြီးရှိတယ်เนาะပြီးတော့မှအခုနောက်ပိုင်းမှာကျွန်တော်တို့အဲ့ဒီဟာကိုအဲဒီကျန်းမာရေးဦးစီးဌာနနေပြီးတော့မှအရေးတူเนาะခွေးပြန်ကာကွယ်ဆေးတွေကိုကျေကျေပြန်ထိုးပေးနေတယ်ဆိုတော့အားနဲ့တိုက်ဆိုင်သွားလို့ကျွန်တော်ဒီကောင်းစဉ်လေးရွေးဖြစ်တာဖြစ်ပါတယ်လို့အဲ့တော့ခြုံပြီးကြည့်မယ်ဆိုလို့ရှိရင်ခွေယူပြန်ယောဂဖြစ်ပြီးဆိုလို့ရှိရင်ခွေယူပြန်ပြီဆိုတော့ねအဲ့ဒီလူကတော့တေချာပေါက်တိမ်ပါပါတဲ့အယောက်တေရမှာ69တဒသမ999ယောက်ကတော့တိမ်ပါအဲ့တော့တချို့နည်းနည်းပါးပါးပဲရှင်ဘူးတယ်ဒါကလည်းတိုးတက်ပြီးတော့နိုင်ငံတွေမှာဥပမာအမေရိကန်တို့ဘာလို့နိုင်ငံတွေမှာပဲခွေယူပြန်တဲ့သူရှင်တာဆိုတယောက်နှစ်ယောက်ပဲရှိဘူးတည်တယ်ဗောနော်အရန်ရှားပါပါတယ်တဲ့အဲ့တော့လူနဲ့တိရစ္ဆာန်တွေမှာဖြစ်ပွားတယ်ဒီခွေယူပြန်ယောဂဟာအဲ့တော့ယောဂဘိုးဟာကိုယ်ခန္ဓာတွေဝင်လာပြီဆိုလို့ရှိရင်သူကအာယုံကြောတွေတဆင့်အာယုံကြောတစ်လျှောက်လုံးကိုတက်သွားတယ်နောက်ဆုံးကျွန်တော်တို့အုံနောက်ထဲကိုရောက်သွားပြီးတော့မှအုံနောက်နဲ့အာယုံကြောတွေရောင်ပြီးတော့မှအသက်ဆုံးရှုံးနိုင်တာဖြစ်ပါတယ်တဲ့အဲ့တော့ယောဂလက္ခဏာစပြပြီဆိုတာနဲ့ရက်အနည်းငယ်အတွဲမှာပဲထေလွှားနိုင်ပါတယ်တဲ့အဲ့တော့ဖြစ်ပြီဆိုလို့ရှိရင်ကုလို့မရဘူးထေကိုထေမဲ့ယောဂဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒါကကြောက်စရာကောင်းတဲ့ယောဂါပေါ့နော်ယောဂါရေလို့ဖြစ်လာရင်တော့မတိမဲ့ယောဂါတော့မရှိဘူးပေါ့ဒါပေမဲ့ခွေယူပြန်ယောဂါများဖြစ်သွားပြီဆိုလို့ရှိရင်တော့မြန်မြန်ဆန်ဆန်နဲ့လူမဆန်စွာရုပ်ဆိုးပန်းဆိုကြီးတိမ်မှာဖြစ်တဲ့အကြောင်းမလို့လူတွေကတော့ပိုကြောက်ကြတယ်ပိုလဲကြောက်စရာကောင်းတယ်နောက်တစ်ခုဒီလောက်ကြောက်စရာကောင်းတဲ့ယောဂါဒါပေမဲ့ကာကွယ်လို့ရတယ်ပေါ့နော်အဲ့တော့ကာကွယ်လို့ရရတဲ့အားနဲ့အဲမလိုအပ်ဘဲနဲ့အသက်ဆုံးရှုံးသွားမှာကျွန်တော်မကြိုက်ဘူးပေါ့နော်အဲ့တော့ဘယ်လိုကူးဆက်မလဲဆိုလို့ရှိရင်တိရိစ္ဆာန်များကြိုက်ခံရခြင်းပေါ့ဒီတိရိစ္ဆာန်လို့ပြောတဲ့အချိန်မှာကျွန်တော်တို့ခွေးဖြစ်ဖြစ်ကြောင်ဖြစ်ဖြစ်တောဝက်ဖြစ်ဖြစ်ဝံပလွေဖြစ်ဖြစ်เนาะအကုန်လုံးပါတယ်ဟာကျွန်တော်တို့ဥရောပတွေအနောက်နိုင်ငံတွေမှာဆိုလို့ရှိရင်ကျွန်တော်တို့လင်းနို့တောင်ပါသေးတယ်เนาะလင်းနို့တွေနေတဲ့နေရာမှာအဲ့ဒီလင်းနို့တွေရဲ့မစင်ကနေတဆင့်ကျွန်တော်တို့အဲ့ဒီအောင်ရှူရှိုက်ပြီးတော့မှကူးမိတယ်ပေါ့ဒါပေမဲ့လောလောဆယ်အရှိတောင်အရှနိုင်ငံမှာတော့လင်းနို့ကနေတဆင့်ကူးဆက်တဲ့ကျွန်တော်တို့ဟိုအချက်တွေတော့မတွေ့ထားသေးဘူးပေါ့เนาะအဲ့ဒီကူးဆက်ပါတယ်ဆိုတဲ့ဟာတော့မတွေ့သေးဘူးတဲ့အဲ့တော့တိရစ္ဆာန်များကြိုက်ခံရမယ်ဒဏ်ရာတွေကိုခွေးယူကရှာနဲ့ရက်မယ်နော်ကို့မှာဒဏ်ရာတစ်ခုရှိမယ်သွေးထွက်ထားတယ်ပေါက်ပြဲထားတယ်အဲ့နေရာကိုခွေးယူကရှာနဲ့ရက်မယ်နောက်ပြီးတော့မှတိရစ္ဆာန်ရဲ့တံတွေးတွေကိုလူရဲ့ပါးစပ်မျက်လုံးနှာခေါင်းအနာတနည်းနည်းနဲ့ဝင်သွားမှာနော်ကို့မှာဒဏ်ရာတော့မရှိဘူးဒါပေမဲ့ကို့မျက်လုံးထဲကိုခွေးတချို့တွေခွေးရမ်းချစ်တတ်တယ်လို့ရှိရယ်ခွေးနဲ့အာဘွားပြီးရတော့ဘာလို့ရှိရယ်နော်အဲ့တော့အဲ့ရင်တဆင်မမျော်လင့်မယ်နဲ့သူ့ရဲ့စတွေးတွေကအဲ့တော့တံတွေးမျက်လုံးပါးစပ်နှာခေါင်းဆိုတာအသားနဲ့မတူဘူးအရေပြားနဲ့မတူဘူးသူကကြတော့မြေကိုစာလို့ခေါ်တော့ပါနော်အဲ့တော့အရေပြားမှာကျွန်တော်တို့ဇတွေးထိလို့ရှိရင်တခြားအရာထိလို့ရှိရင်အရေပြားအแทကိုစိတ်ဝင်သွားဖို့ဆိုတာခက်တယ်ဒါပေမဲ့မျက်လုံးတို့ပါးစပ်တို့အဲ့လိုနှာခေါင်းတို့မှာရှိတဲ့ဖုံးထားတဲ့အရေပြားကြတော့ကျွန်တော်တို့ရိုးရိုးဒီအသားနဲ့မတူအဲ့ခါကျတော့ထိယုံတင်ထိရင်လည်းဝင်ဟိုကိုယ်ခန္ဓာနေပြီးတော့မှသူ့ကိုစုပ်ယူနိုင်စွမ်းရှိတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးတိရစ္ဆာန်တွေတွေနေတဲ့ထိတွေ့ခြင်းတွေလည်းကူးဆက်နိုင်ပါတယ်တဲ့အများဆုံးကူးတာတော့ခွေးကနေတဆင့်ကူးတာဖြစ်ပါတယ်95%ဆိုတော့နော်65ရာခိုင်နှုန်းတရားမှာအယောက်95ယောက်ကခွေးတွေကနေတဆင့်ကူးဆက်တာဖြစ်ပါတယ်တဲ့အဲ့တော့တခြားကကျွန်တော်တို့ခုနပြောသလိုပဲကြောင်နော်လင်းနို့အဲ့ဒီတဆင့်ကူးဆက်တယ်အဲ့တော့ဆရာတို့ဆရာမတို့များကြားမိလားမသိဘူးအရင်တစ်ခေါက်ဒီအရင်ဒီလပိုင်းအတွင်းကပဲရန်ကုန်မှာမြင်းကခွေးယူပြန်ဖြစ်တာနော်အဲ့တော့အဲ့ဒီမြင်းကကလေးကိုလိုက်ချီလို့ရှိရင်အဲ့ဒီအချီခံရတဲ့ကလေးလည်းခွေးယူပြန်ယောဂကျွန်တော်တို့ဖြစ်ဖို့ရန်အတွက်အခွင့်အရေးများတယ်ပေါ့နော်အဲ့တော့တိရစ္ဆာန်တိုင်းဒီပါဖြစ်နိုင်ပါတယ်တိရစ္ဆာန်တိုင်းအဲ့တော့မဖြစ်နိုင်တဲ့တိရစ္ဆာန်တွေကတော့တချို့ရှိရဥမာရှင့်တော့ယုံတော့အဲ့ဒီတွေတော့မကူးနိုင်ပါဘူးတဲ့နော်အဲ့တော့လူလူချင်းလည်းကူးဆက်နိုင်တယ်တဲ့ဘလို့လူတွေမှာလဲဆိုလို့ရှိရင်ဥမာကိုကခွေးယူကြိုက်ခံရတယ်ခွေးယူကြိုက်လက္ခဏာတော့မပြဘူးဒါပေမဲ့သူဒီအကြောင်းမျိုးမျိုးကြောင့်တည်သွားတယ်
ဒါပေမဲ့အဲ့ဒီ तू တိတ်သွားတဲ့ခါမှာ तू ဒီငါတိတ်လို့ရှိရင်ငါမျက်လုံးကလူမယ်ငါရကြောက်ကလူမယ်အသေးလူမယ်ဆိုထားတဲ့လူအဲ့လိုမျိုးလူထားတဲ့လူဖြစ်နေလို့ရှိရင် तू ကနေပြီးတော့မှတဲ့အဲ့ဒီကိုယ်ခန္ဓာအစိတ်ပိုင်းတစ်ခုကို तू ကခြားလူအစားထိုးပေးလိုက်တယ်အဲ့ဒီအစားထိုးပေးလိုက်တဲ့လူမှတဲ့ကြာလာတဲ့ခါကျခွေးဖန်ယောဂဖြစ်လာတော့တွေ့ရပါတယ်တဲ့ဒါတော့အဲ့ဒါကကျတော့ကျွန်တော်တို့အနောက်နိုင်ငံတွေမှာအဲရှိခဲ့တယ်ပေါ့နော်ကဲရှိခဲ့တယ်ပေါ့အဲ့တော့လူချင်းကြိုက်တာနေပြီးတော့ကူးစက်တာတော့သူတို့မချဘူးသေးဘူးမသွေသေးဘူးပေါ့နော်ဒါပေမဲ့အဲ့လိုမျိုး organ transplant ခန္ဓာကိုယ်မှာရှိတဲ့အင်္ဂါအစားထိုးခြင်းနေတော့ကူးပါတယ်တဲ့နောက်ပြီးတော့မှတိရစ္ဆာန်ရဲ့အသွေးတွေ node တွေချက်ပြုတ်ထားတော့အသားအနေတစ်စင်းကတော့မကူးနိုင်ပါဘူးတဲ့အဲ့တော့ကျွန်တော်မှတ်ထားရမှာခွေးယောဂကူးစက်ပုံဒီခွေးယူးပြန်နေတော့နော်ခွေးယူးတယောက်ခွေးယူးတကောင်မှတယောက်အောင်ဖြစ်သွားခွေးယူးတကောင်ကတခြားရိတ်ဆန်တကောင်ဖြစ်ဖြစ်လူကိုဖြစ်ဖြစ်ကြိုက်မယ်မဟုတ်ဒါမှမဟုတ်သူ့ရဲ့စတွေးတွေလူရဲ့အနာတွေထဲကိုဝင်မယ်ဆိုအဲ့နှစ်ချက်နဲ့ကူးနိုင်မယ်နော်အဲ့တော့ဂျန်တဲ့အချက်လက်တွေကတော့ကျွန်တော်ဒါနဲတယ်ပေါ့95%ဒီခွေးကြိုက်ခံရတော့၎င်းခွေးကုတ်ချစ်ချင်းကနေတော့၎င်းကူးတယ်ဒါလေးကောင်းထဲမှာရောက်သွားလို့ရှင်ရပါတယ်နော်အဲ့တော့ခွေးယူဖြစ်ပြီဆိုလို့ရှိရင်ကျွန်တော်တို့ကာကွယ်လို့ရတယ်နော်ကာကွယ်လို့ရတယ်ဘယ်လိုကာကွယ်မလဲဆိုလို့ရှိရင်ကာကွယ်ဆေးထိုးခြင်းအပြင်ကျွန်တော်ခွေးယူပြန်မဖြစ်အောင်ပေါ့ကာကွယ်လို့ရတယ်အရင်တော့ချက်မှထိုးတယ်အခုကပုခုံးမှထိုးတယ်နော်ပုခုံးမှလက်မောင်းမှထိုးတယ်ဟုတ်ပြီအဲ့တော့ဒါကတော့ကျတော့ကျွန်တော်တို့ချက်မှထိုးတဲ့ဟာနဲ့ပုခုံးမှထိုးတဲ့ဟာနဲ့ကိုကျွန်တော်ရှင်းပြထားတာနော်ကျွန်တော်လည်းဒါမျိုးနဲ့ကျမယူစီဌာနမှုတွေကိုပြတယ် slide အော်ဗမာလိုပြန်ဖို့ရန်အတွက်ညံမမီဘူးကျွန်တော်ကလည်းအင်္ဂလိပ်လိုပဲပြလိုက်တယ်နော်အဲ့တော့နောက်ခုရှင်ပြထားတာခြုံမယ်ဆိုလို့ရှိရင်တော့အချက်မှထိုးတဲ့ဟာဒီအရင်တော့မြန်မာနိုင်ငံမှာထုတ်တယ်ပေါ့နော်မြန်မာနိုင်ငံထုတ်ပြီးတော့မြန်မာကနေပြီးတော့မှအခမဲ့ဈေးရုံတွေကိုဝေပေးတယ်ထိုးပြီးကြဖို့ပေါ့အဲ့တော့ပို့ပြီးတော့မှဈေးနှုန်းတက်တာတယ်ပေါ့နော်အလကားရတယ်ပေါ့ဒါပေမဲ့တကယ်တမ်းပြန်စဉ်းစားကြည့်မယ်ဆိုလို့ရှိရင်ねသူကဈေးသာပေါ်တာသွဲဝိုက်သွန်းနည်းအဖြစ်ကုန်ကျစရိတ်တွေအများများပါတယ်တဲ့ဘာကြောင့်လဲဆိုတော့လူနာ16ရက်ကြီးဈေးရုံလာရတယ်အဲနောက်ပြီးတော့မှအဲကျွန်တော်တို့ဆီယာမတွေရဲ့လုပ်ငန်းသူတို့ရဲ့အစွမ်းဟိုပါပါသူတို့တွေရဲ့ service ကို14ရက်ကြီးပေးရတယ်ပေါ့နော်အဲ့တော့သွေးပိုက်တော့နေ့အဖြစ်ဆိုတော့ပတ်စံကုန်တာတော့မထူးပါဘူးတဲ့ပြီးတော့မှအကျိုးကလည်းအရင်တော့ချက်ပတ်ပတ်လဲမှာ14ရက်ထိုးရတဲ့ဟာကဟာနိတင်အလောက်မရှိဘူးပြီးတော့မှ side effect လို့ခေါ်တယ်ဘေးရွက်ဆိုးကျိုးလည်းပိုများတယ်နောက်ပြီးတော့မှသူကတစ်ခေါက်ထိုးပြီးလို့ရှိရင်လည်းနောက်တစ်ခါပြင်နောက်တစ်ခေါက်ထပ်တိုးရတယ်အရင်တော့ဆေးရကြတော့နော်ဒါပေမဲ့အခုဆေးရကြတော့တစ်ခါထိုးထားပြီးတယ်ဆိုလို့ရှိရင် course အပြည့်ထိုးစရာမလိုနော်ကိုကနေပြီးတော့မှအဲတင်းတော်တဲ့ပမာဏတစ်လုံးဆိုတစ်လုံးနှလုံးဆိုနှလုံးပြန်လိုက်လိုက်ရုံပဲနော်အဲ့လိုမျိုးကွာခြားချက်တွေရှိရတဲ့ကြောင့်မလို့ကျွန်တော်အခုမြန်မာနိုင်ငံမှာကျွန်မရွေးစားနိုင်နေပြီးတော့မှခွေယူပြန်ကောက်ခွေဆေးရုံနိုင်ငံခြားကုမ္ပဏီကနေဝယ်တယ် budget ထဲကနေဝယ်ပြီးတော့မှဆေးရုံတွေအကုန်လုံးကိုကိုနေအစ်စ်နဲ့ပေါ့နော်အကုန်လုံးကိုပြန်ပြီးတော့မှထိုးနှံနေပါတယ်လို့အဲ့ဒီ information တွေလည်းဒီကကျွန်တော်ညီကောင်မတွေတည်သွားစေချင်ပါတယ်ကျွန်တော်ရောက်သွားလို့ရှိရင်လည်းကျွန်တော်တို့ queen ထဲမှာရောက်လို့ရှိရင်လည်းရွာလူတွေရွာတော့မဟုတ်ဘူးအဲ့ဒါကိုတွေ့တဲ့လူတွေကိုအဲ့ဒီ information တွေပြောပြပေါ့နော်ပတ်စံပေးစရာမလိုပါဘူးခွေးပြန်ကွယ်ဆေးကိုဆေးရုံမှာပြောတာနော်ပုဂ္ဂလိကဆေးခန်းနေမှာမဟုတ်ဘူးဆေးရုံမှာမြို့နယ်ဆေးရုံတွေမှာရမယ်ဆေးရုံကြီးတွေမှာရမယ်မြကြီးနားမှာဆိုရင်ဒေသန္တရဆေးခန်းတွေမှာရမယ်ဒေသန္တရကျမကြီးဌာနတွေကျမကြီးဌာနတွေမှာရမယ်မြကြီးနားမှာဆိုလို့ရှိရင်ဘာဖြစ်လို့လဲဆိုတော့နေရာတကလူဆီယမတိုင်းဘာလို့မပေးထားလဲဆိုတော့ကျွန်တော်ဒီဆေးကဒီက2 to 8 degree centigrade မှာထားရတယ်ပေါ့နော်အေးတဲ့နေရာမှာထားရတယ်အရန်ကြီးအာဒီအပြင်က temperature မှာထားလို့ရှင်သူကပြတ်တက်တယ်အဲအကြောင်းပေါ့ဆေးကုမ္ပဏီပုံမှန်မူတည်ပြီးတော့မှလာတဲ့ဆေးတွေကတော့အမျိုးမျိုးကွဲပြားပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အခုသုံးနေတာဒီအခုလက်ရှိအခြေအနေမှာကျွန်တော်ထိုးနေတာဒီအသားကိုထိုးပါတယ်အသားကိုထိုးတယ်အသားကိုထိုးတဲ့အတွက်ကြောင့်မလို့ကျွန်တော်တလုံးလုံးကုန်အောင်ထိုးရပါတယ်နောက်ပိုင်းမှာကျွန်တော်တို့ဒီဟာကိုပြန်ပြီးတော့မှပြင်ဆင်ဖို့ရှိပါတယ်အသားကိုမထိုးဘဲနဲ့ကျွန်တော် BCG ထိုးလိုမျိုးကျွန်တော်ဒီမှာလူတိုင်းကအမာရွတ်ရှိမှန်းသိနေနော်အဲ့လိုမျိုးထိုးတဲ့လိုမျိုးကျွန်တော်အရေပြားအောက်ကိုထိုးပါမယ်နောက်ပိုင်းကျလို့ရှင်အရေပြားအောက်ကိုထိုးမယ်ဆိုလို့ရှင်ကျွန်တော်တို့တလုံးလုံးကုန်စရာမလိုတော့အဲ့ဒီတလုံးနဲ့လူ10ယောက်ထိုးလို့ရတယ်ပိုသက်သာအောင်ပေါ့နော်ဒါပေမဲ့နီးစနစ်လေးကတော့နည်းနည်းလေးပိုခက်တယ်ပေါ့အသားထဲထိုးရတဲ့စားလို့ရှင်အခုကျွန်တော်မှပြင်နိုင်သေးဘူးနောက်ပိုင်းကျလို့ရှင်ဒါတွေပြင်ဖို့အစီအစဉ်ရှိပါတယ်အဲ့တော့ခွေးကြိုက်ပြီဆိုတာနဲ့ကျွန်တော်တို့စလို့ရမယ့်အချက်အလက်တွေပြောပြထားတာပါအဲ့တော့ကိုယ်ကြိုက်ခံရတဲ့ခွေးနဲ့ကြောင်တွေကျွန်တော်တို့စောင့်ကြည့်ဖို့လိုပါတယ်အ ਨੇ ဆုံး10ရက်ဖြစ်ပါတယ်ခွေးနဲ့ကြောင်ပဲเนาะဂျန်နဲ့သတိဆန်တွေကတော့မပေါအဲ့တော့10ရက်မှာ
ဒီခွေးကကောင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ငါးလုံးစလုံးထိုးစရာမလိုတခြားနီးနဲ့ထိုးလို့အဲကောက်ခွေတဲ့ကောက်ခွေစေးထိုးသူလိုမျိုးပေါ့ထိုးလို့ရတယ်နော်ခွေးယူကိုက်ကဲဒီခွေးကိုက်ခံပြီးတော့ဆယ်ရက်အတွင်းမှာဒီခွေးကမယူသွားဘူးမသေသွားဘူးဆိုလို့ရှိရင်ကျွန်တော်တို့ထိုးတဲ့ပုံစံလေးနည်းနည်းပြောင်းလို့ရတယ်ကဲခွေးကသေသွားတယ်ယူသွားတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့တွေငါးကြိမ်ထိုးရမယ်အဲ့တော့ကျွန်တော်ရဲ့ခွေးကတော့ကာကွယ်ဆေးထိုးထားတယ်ကျွန်မရဲ့ခွေးကတော့ကာကွယ်ဆေးထိုးထားတယ်ဆိုပြီးတော့စိတ်ဝင်ချရပါဘူးတဲ့နော်အခုကျွန်တော်တို့တက်ခဲ့တဲ့တင်တန်းမှာပြောတဲ့အရာကြတော့ခွေးယူပြန်ယောဂဖြစ်တော်သူကိုကြည့်လိုက်မယ်ဆိုလို့ရှိရင်တဲ့အကိုက်ခံရတဲ့ခွေးကအကုန်လုံးနှီးပါကာကွယ်ဆေးထိုးထားကြပါတယ်တဲ့အဲ့တော့ပြောချင်တာကခွေးတွေကိုထိုးပြီးနေတော့ကာကွယ်ဆေးဒီအဲ့လောက်ကြီးစိတ်မချရဘူးပေါ့နော်အဲအကြောင်းမလို့ကျွန်တော်တို့ကာကွယ်ဆေးထိုးပြီးသားရောကာကွယ်ဆေးမထိုးရသေးတော့ဘဲခွေးကြိုက်ကျွန်တော်တို့ရေးကြည့်ပါတယ်ဆိုတာလေးပြောချင်တယ်အဲ့တော့ကျွန်တော်လူကနေလူပေါ့တချို့တွေကကျွန်တော်တို့လူကနေလူတစ်ဆင့်ကိုကျွန်တော်တို့အဲကိုယ်ခန္ဓာပစ္စည်းတွေကျွန်တော်တို့အစားထိုးတဲ့နေရာနေပဲကူးတယ်လို့ပြောတယ်ဒါပေမဲ့အဲ့လူနာကိုပြုစုတဲ့လူများလည်းအားလုံးထိုးသင့်ပါတယ်တဲ့နော်ဘာလို့လဲဆိုတော့ထိုးလိုက်တာကကျွန်တော်တို့ဘာမှအပမ်းမကြည့်ဘူးဖြစ်လိုက်ပြီဆိုလို့ရှိရင်သေမှာနော်အဲ့တော့ဘယ်အောင်ရွေးချယ်မလဲပေါ့နော်အဲ့ဒါကဘယ်အနာဆိုလို့ရှိရင်ဆေးထိုးရမလဲဆိုတာကိုပြတာအဲ့တော့အနာကသူကအဆင့်3ဆင့်ခွဲလိုက်တယ်ဒီဘက်က category 1 2 3 category 1ကကြတော့ category 1မှာပါတော့အနာတွေဆိုကျွန်တော်ဘာမှလုံးဆရာမလို့အဲ့တော့ပါတွေပါလဲဆိုလို့ရှိရင်ကိုနေတဲ့သူကတရိษံတွေကိုကင်တွယ်ထိတွေ့နေတယ်ပေါ့ဒါမှမဟုတ်လို့ရှိရင်လည်းကျွန်တော်ရဲ့ဒီအရေးပြားပေါ့နော်ဘာမှအနာအဆာမရှိတော့အရေးပြားကိုတရိษံကရှာနေရက်လိုက်တယ်ဆိုလို့ရှိရင်တော့ဒါတော့ဘာမှဆေးထိုးဆရာမလို့ပါဘူးတဲ့နော်ဘာမှမဖြစ်ပါဘူးတဲ့ဒါပေမဲ့တတိထားမဲ့တစ်ချက်ကမျက်လုံးပါဇက်မပေါအောင်နော်အရေးပြားမှာပြောတာနော်အဲ့ဆိုဆေးထိုးဆရာမလို့နောက်တစ်ဆင့်နည်းနည်းပို့ပြီးတော့မှကြီးတော့နော်အဲ့ဒါကျွန်တော်တို့ခါတလေကြာလို့ရှိရင်ခွေးနေကြောင်တွေနဲ့ဆော့တဲ့လူတွေမှာဖြစ်တတ်တယ်ခွေးတွေဟိုဘာလဲချစ်စနိုးနဲ့ကြိုက်တာလေအရေးဟိုဟာတော့အရေးပြားရတော့မပဲ့ထွက်တော့ဒါပေမဲ့ကြိုက်တဲ့အရာလေးတွေကြံခဲ့တယ်အဲအဲ့လိုမျိုးလူတွေနောက်ပြီးတော့မှချစ်တရိษံတွေခွေးတွေကြောင်တွေချစ်လိုက်ပြီဆိုလို့ရှိရင်ဒါ category 2ထဲမှာပါရပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အနာကိုသေချာဆေးမယ်အနာဆေးတဲ့ပုံစံကကြတော့ running water ဆိုတာကျွန်တော်တို့ရေပိုက်ရေမှာပေါ့နော်ပိုက်ကနေထွက်တဲ့ရေစီးနေတဲ့ရေမှာကျွန်တော်တို့5မိနစ်လောက်ကြာအောင်ဆက်ပြနေဆေးမယ်ကဲဆက်ပြမရနိုင်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ရိုးရိုးရေနဲ့ပဲဆေးချပါမယ်ပေါ့နော်ဆေးပြီးတော့မှကျွန်တော်တို့စပြီးတော့မှကာကွယ်ဆေးစထိုးပါမယ်ဆေးစထိုးရပါမယ်နော်နောက်ထပ်အနာဒီထက်နေတဲ့ပုံအဆင်းမြင့်တဲ့အနာမှာဆိုလို့ရှိရင်တော့ဘလို့အနာတွေပါလဲဆိုလို့ရှိရင်ကျွန်တော်တို့သွေးထွက်သွားပြီเนาะအသားကြီးပွန်းပဲ့သွားပြီဆိုလို့ရှိရင်ဒါအကုန်လုံးကစိုးတဲ့အနာတွေမှာဖြစ်သွားပြီเนาะနောက်ပြီးတော့မှအနာဒီတစ်ခုတည်းမဟုတ်ဘူးအများကြီးဖြစ်တယ်တနေရာတည်းမဟုတ်ဘူးအများကြီးဖြစ်တယ်ပြီးတော့မှကျွန်တော်တို့ခုနကတော့ရှိနေတဲ့အနာကိုခွေးကရှာနေရက်လိုက်တယ်အဲ့လိုကိစ္စတွေမှာပေါ့เนาะပြီးတော့မှကျွန်တော်တို့အနာကလယ်ဘင်းနဲ့ခေါင်းအထက်ရောက်သွားတယ်ခွေးလေးကချစ်စနိုးကိုက်လိုက်တာအနာတော့မဖြစ်သွားဘူးဒါပေမဲ့အရာလေးလည်းမင်းဖြစ်ဖြစ်ဆိုလို့ရှင်ခေါင်းဖြစ်ရောက်သွားတယ်ဆိုလို့ရှင်เนาะဒါဒီကျွန်တော်တို့အရေးကြီးဆုံးအဆင့်ပေါ့เนาะအဲ့ဒီနံပါတ်3မှာရှိမယ်เนาะ category 3အဲ့ဒါဆိုလို့ရှင်ကျွန်တော်တို့ခုနပြောတဲ့အတိုင်းရေနဲ့တေချာဆေးမယ်ဆေးပုံဆေးနီးမှတ်မိလားရေပြောကြည့်အောင်ဆေးပုံဆေးနီးဘယ်နှမိနစ်ဆေးရမလဲโอเคရေနဲ့လားပုတ်သက်ဆေးနဲ့လားရေနဲ့ဆက်ပြားနဲ့โอเคအဲ့တော့ပုတ်သက်ဆေးရှိရင်တော့သုံးလည်းရပါတယ်နော်အဲ့တော့ပြီးတော့ဒီမှာတစ်ခုပို့လာတာကအနာဆေးမယ်ကာကွယ်ဆေးထိုးမယ်ပြီးလို့ရှိရင် RIG ထိုးမယ်ဆိုတာ immunoglobulin ဒီကောင်ကကြာကျွန်တော်တို့အခုဆုံးနေတဲ့ကာကွယ်ဆေးဆိုတာဒီကိုခန္ဓာကိုအလိုအလျောက်ကိုခန္ဓာအားတွေတက်လာအောင်လို့ထိုးတဲ့ဆေးနော်ဒါပေမဲ့ဒီလိုမျိုးအနာအရန်ကြီးသွားပြီဆိုလို့ရှိရင်ကိုခန္ဓာအလိုလျောက်ထုတ်မဲ့အချိန်ကိုမစောင့်နိုင်ဘူးကျွန်တော်တို့ကြောက်လို့အဲ့တော့တခါတည်းခုခံအားပါပြီးသား immunoglobulin ကိုထိုးပေးလိုက်တယ်နော်နားလဲရလွယ်အောင်ဆိုလို့ရှိရင်ကိုခန္ဓာနေပြီးတော့ခုခံအစွမ်းအားထုတ်ဖို့တည်းမစောင့်တော့ဘူးတခါတည်းခုခံစွမ်းအားရှိပြီးသားဟာကိုထိုးလိုက်မယ်အဲ့တော့ဒီလိုမျိုးထိုးမယ်ဆိုရင်ကျွန်တော်တို့ခုမြေကြီးနားမှာဒါနည်းနည်းရှာရခက်တယ်တခြားမျိုးရာတွေမှာလွယ်တယ်ဥပမာတခြားပြည်နယ်တိုင်းတွေပေါ့နော်မုံရွာစကိုင်းရန်ကုန်မန္တလေးလွယ်တယ်မြေကြီးနားကတော့နည်းနည်းရှာရခက်တယ်ဒါဆိုမှဆိုရင်ရန်ကုန်မန္တလေးတို့မှာမှားရတယ်เนาะအဲမဲ့မြက်မွန်းတို့ဘာလို့မှာတော့တခါတည်းကျန်သူတို့ဆောင်းထားတတ်တယ်เนาะ
အဲ့တော့အနာကြီးပြီခွေးယူးလဲတေချာနေပြီပတ်စံလဲတတ်နိုင်နေဆိုလို့ရှိရင်တော့ RIG ထိုးသွင်းတယ်ကျွန်တော်အစိုးရနေပြီးတော့ထောက်ပံ့ပေးတဲ့ဟာဒီဒီ immunoglobulin လည်းမပေါင်းမပေါင်းကာကွယ်ဆေးပဲပါတယ်နော်ဒီ RIG immunoglobulin လည်းမပေါင်းအဲ့တော့ဒီဟာပါဒီဟာကိုထိုးမယ်ဆိုလို့ရှိရင်တော့ကျွန်တော်ခုနကပခုံးမှာထိုးလို့မရတော့အနာပပတ်လဲမှာထိုးမယ်ပြီးလို့ရှိရင်အနာနဲ့ဆန့်ကျင်ဘက်လက်မောင်းမှာဖြစ်ဖြစ်ပေါင်းမှာဖြစ်ဖြစ်ထိုးမယ်အဲ့လိုထိုးရပါလိမ့်မယ်အဲ့တော့ကျွန်တော်တွေရောက်သွားလို့ရှိရင်တော့ဟာဆရာပြောတော့လက်မောင်းဝင်ထိုးတယ်ဆိုအခုတော့အနာမှာထိုးရဆိုကြောင်နေပါဆိုလို့နော်အဲ့တော့အနာမှာမူတည်ပြီးတော့မှဆရာဝန်ကနေပြီးတော့မှထိုးနည်းတွေအမျိုးမျိုးရှိပါတယ်နော်အဲ့ဒီပလိုက်ပြီးထိုးပေးပါလိမ့်မယ်အဲ့တော့ဒီထိမရှင်းတာရှိလားအတန်အရန်ကောင်းတယ်ဟောဒီမှာကျွန်တော်ကိုယ့်ဟာကိုယ်တော့မယုံနိုင်မိုက်အရန်ကောင်းလို့လို့โอเคဒါခုနဟာလေးကိုပြန်ပြောပြထားတာเนาะအဲ့တော့ immediate ချက်ချင်းเนาะခွေးယူကိုက်ရင်ကိုက်တာနဲ့ချက်ချင်းဆေးရမယ်ခဏလေးတရက်စောင့်မယ်နရက်စောင့်မယ်အဖေမလာသေးလို့အမေမလာသေးလို့လူမစုံလို့ဆိုပြီးတော့မှအနာဆေးတာကိုအချိန်ဆွဲထားเสียအကြောင်းမရှိဘူးเนาะမြန်မြန်လေးလုပ်မယ်เนาะเนาะတနေရာမှာကိုက်ရင်တနေရာနှစ်နေရာကိုက်နှစ်နေရာသုံးနေရာကိုက်သုံးနေရာဆိုတော့အားလုံးကိုနှမ်းဆက်အောင်ဆေးပါเนาะပြီးတော့အနာဆေးတယ်ဆိုပြီးတော့မှကျွန်တော်အနာကိုတချို့ရလောက်တက်ကြတယ်အနာဆေးတယ်အနာဆေးတယ်ဆိုပြီးအနာကိုတော့ခွန်လေးနဲ့ဖုံထားပြီးပြပတ်လဲဆေးအဲ့လိုမဟုတ်ဘူးအနာကိုတေချာဆေးရမှာเนาะဘေးနားမှာကျွန်တော်တို့ပိတ်နေညာရှိလို့ရှိရင်တော့ဆေးထိုးအပ်တဲ့ screen နေနဲ့ကျွန်တော်တို့ကခါလေးကျန်လို့ရှိရင်အဲ့လိုမျိုးပန်းပြီးတော့မှဆေးတယ်เนาะအဲ့တော့ဒီအနာဆေးလိုက်ခြင်းဒီကျွန်တော်တို့ရဲ့ခေအဲ့လူမှာအဲ့ဒီခွေးမှာခွေးယူပိုးတွေများရှိနေမယ်ဆိုလို့ရှိရင်အဲ့ဒီပိုးတွေကိုတဝက်တိတိရှော့ချပေးနိုင်ပါတယ်တဲ့50%တိတိရှော့ချပေးနိုင်တယ်เนาะကျွန်တော်ဒါပတ်စံမကုန်ဘဲနဲ့တက်တာစီတဲ့နည်းပေါ့เนาะအဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာငရုတ်တီးတို့ဆားတို့เนาะစနွန်းတို့ဟိုအရွက်အုံလာတို့ဘာကချင်ပြည်နယ်ဆိုအပိုးဆိုးသေးတယ်เนาะမလျှော့တော့ဘာလို့အဲစုံနေရပဲတင်ပေါ်တီးတို့ဘာလို့အဲချုံမုံတို့အဲဒီလုံးဝမအုံပါနဲ့တဲ့เนาะအုံမအုံပါနဲ့တဲ့ပြီးတော့မှအဲ့ဒီခွေးယူတန်တရာခွေးပေါ့เนาะအဲ့တော့ခွေးကိုက်ထားပြီဆိုတာနဲ့အဲ့ဒီကိုက်လို့ဖြစ်တဲ့အနာကိုပြည့်စုံပေးတဲ့လူကเนาะလက်အိတ်မပါဘဲနဲ့မကိုက်ပါနဲ့တဲ့เนาะပြောချင်တယ်ကိုကစေတနာအရင်ရှိတယ်ဆိုပြီးတော့လက်အိတ်မပါဘဲနဲ့ဂိုင်းမိလိုက်မှာဆိုလို့ကိုင်းလိုက်မယ်ဆိုလို့ရှိရင်အဲ့ဒီကသွေးတွေဒီတနည်းမဟုတ်တနည်းကိုယ့်လက်တွေဒီတတ်နေလို့ကိုယ့်လက်မှာအပွန်အပဲ့မရှိလို့ကိုမဆိုးနိုင်ဘူးเนาะအာမခံချက်မပေးနိုင်ဘူးအဲ့ဒါကြောင့်မလို့တချို့လည်းအိမ်မက်တွေမက်နေပြီတချို့လည်းအိမ်မက်တွေမက်နေပြီအဲ့တော့အဲ့ဒါကြောင့်မလို့လက်အိတ်မပါဘဲနဲ့မကင်ပါနဲ့ပေါ့เนาะအဲ့တော့လက်အိတ်မပါဘဲနဲ့မကင်ပါနဲ့ဆရာတို့ကျွန်တော်လက်အိတ်မမြန်မာရှာလို့မရတာဆိုလို့ရှိရင်ကျွန်တော်တချို့အိတ်လေးဝတ်လိုက်ပါเนาะတချို့အိတ်လေးဝတ်လိုက်ပါအဲ့တော့ running ဝတ်ထားကျွန်တော်ရေပိုက်တဲ့ဟန်နဲ့ရေလည်းမရှိဘူးကျွန်တော်ရေခတ်သုံးနေရတာပါဆိုလို့ရှိရင်တော့ကျွန်တော်တို့ screen နဲ့ဆေးထိုးအပ်တယ်ရှိပါတယ်โอเคကျွန်တော်တို့ပြီးလို့ရှိရင်ကျွန်တော်တို့စိုးရိမ်တက်ကြပါတယ်အနာတွေဟာပြဲသွားပြီပြဲသွားပြီဆိုလို့ရှိရင်ကျွန်တော်ချက်ချင်းချုပ်တက်ကြပါတယ်ခွေယူပြန်ခွေယူကိုက်သွားလူတွေခွေကိုက်သွားလူတိရိစ္ဆာန်ကိုက်လို့အနာဖြစ်လို့ရှိရင်ဘယ်တော့မှမချုပ်ရပါဘူးတဲ့နော်ဘယ်တော့မှမချုပ်ရပါဘူးကျွန်တော်ချုပ်လိုက်လို့ရှိရင်ပိတ်သွားတယ်ပြီးတော့မှချုပ်လိုက်လို့ရှိရင်ကျွန်တော်အဲ့ဒီချုပ်ရတဲ့နေ့တစဉ်ကျွန်တော်တို့အာယုံကြောတွေကိုကျွန်တော်အတို့အထောင်လုပ်တယ်လို့ဖြစ်တယ်ပို့ပြီးတော့ပြန့်ပွားဖို့ရန်အတွက်ကျွန်တော်တို့အားပေးအားမြောက်ပြုရကြပါတယ်တဲ့အဲ့တော့အရန်ပုံဆိုးပန်းဆိုးဖြစ်နေသော case များဥပမာမျက်လုံးတို့နော်မျက်လုံးကြီးလုံးဝပြက်ပြက်ဟိုမျက်လုံးဒီအနာတွေအကုန်ပြက်ထွက်သွားတယ်ပေါ့နော်ပုံပြက်ပန်းပြက်ကြီးနှာခမ်းတွေပျက်စီးသွားတယ်ဆိုတဲ့အခါမှာပဲနည်းနည်းစီယုံလေးဖြစ်အောင်ဆရာဝန်တွေကချုပ်ပေးပါလိမ့်မယ်တဲ့နော်အဲ့တော့ကျွန်တော်တို့ကောင်းတာကြတော့အနာတွေဒီတိုင်းထားပါပြီးလို့ရှိရင်သူ့ရဲ့အချိန်ကျမှာပဲနော်3ရက်စောင့်ရင်စောင့်မယ်5ရက်စောင့်စောင့်မယ်အဲ့ဒီအချိန်ကျမှာပဲ secondary suture ဆိုတဲ့နောက်တစ်ခေါက်ပြန်ပြီးတော့မှချုပ်အဲ့ဒီအချိန်ကျမှာပဲချုပ်ပါတဲ့နော်ဖြစ်ဖြစ်ချင်းမချုပ်ပါနဲ့တဲ့အဲ့တော့ခွေးယူကိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကခွေးယူကောက်ကွယ်ဆေးထိုးမယ်ဆိုပြီးတော့မှပဲဂျန်နဲ့ဟာတွေကိုမိတ်သွားမှဆိုလို့ကျွန်တော်ဘာတွေထပ်ပေါင်းကြလဲဆိုလို့ရှိရင်မေးခိုင်ကောက်ကွယ်ဆေးအဲ့တော့မေးခိုင်ဆိုတာဒီကျွန်တော်တို့မြေကြီးမှာရှိတယ်เนาะအဲတိရွက်တွေမှာရှိတယ်အကုန်လုံးမှာရှိတယ်ခွေးရဲ့အမွေးတွေမှာလည်းရှိမှာပဲခွေးရဲ့သွားတွေမှာလည်းကပ်နိုင်တယ်ဘာလို့လဲဆိုတော့သူတို့တွေကမြေကြီးမှာလဲလျောင်းပြီးတော့မှဆော့ကစားနေတဲ့လူတွေဆိုတော့အဲ့တော့ဒီမေးခိုင်ကောက်ကွယ်ဆေးကိုထိုးရပါမယ်เนาะအနည်းဆုံးတော့ကျွန်တော်ဖြစ်ဖြစ်ချင်းမှာတစ်ခေါက်ထိုးတတ်ကြတယ်ထိုးပြီးတတ်ကြတယ်เนาะအဲ့နဲ့မလောက်ပါဘူးတဲ့6ပတ်နေတစ်ခေါက်6လကြာရင်တစ်ခေါက်တက်တက်လုံးရတော့အောင်ပေါ့နော်အဲ့တော့ထိုးတင်ပါတယ်တဲ့အဲ့တော့ပိုးသက်ဆေးပေးပါမယ်တဲ့5ရက်လောက်ဘာလို့လဲဆိုတော့ကျွန်တော်တို့
ခွေးတွေဆိုတော့တတ်တန့်ရှင်မရှိဘူးသွားတွေပဲလည်းမတိုက်တတ်ဘူးဆိုတော့เนาะအဲ့ဒါသူတို့ဆီကနေပြီးတော့မှပိုးတွေပါလာမှာဆိုတယ်အဲ့တော့အဲ့ဒီပိုးတွေကြောင့်တော့အနာကဆိုးမှာဆိုတယ်အဲ့ဒါကြောင့်လို့ပိုးသက်ဆေးတိုက်ခြင်းဖြစ်ပါတယ်တဲ့အဲ့တော့ခွေးကိုက်ပြီးလို့ရှိရင်ဘယ်နည်းရဲ့အကြောင်းမှာလက္ခဏာပြတ်တက်လဲဆိုတဲ့အမေခွန်းအတွက်ကတော့အဲ့တော့တချို့လူတွေကအဲ့တော့ရက်ပိုင်းအတွင်းမှာပြတ်တက်တယ်เนาะဒါပေမဲ့အများဆုံးကတော့6လောက်ကြာမှပြတဲ့ဟာတွေလည်းရှိတတ်ပါတယ်အဲ့တော့သူ့ရဲ့ခွေးကိုက်လိုက်တဲ့အနာပုံမှာရောပိုးဝင်တဲ့ပိုးဘလောက်ဝင်သွားတဲ့အပေါ်မှာရယ်အနာဒီကျွန်တော်တို့အုံနောက်နဲ့နီးတဲ့နေရာမှာရှိသလားဝေးတဲ့နေရာမှာရှိသလားအဲ့ဒီပုံမှာမူတည်ပြီးတော့မှကိုက်ခံရတာနဲ့ယောဂလက္ခဏာစပြတာနဲ့အချိန်ကျွန်တော်တို့မတူပါဘူးတဲ့เนาะအဲ့တော့ကျွန်တော်တို့ဝင်ကြီးပြောတာလည်းကျွန်တော်ဗီထောင်စုဝင်ကြီးပြောသွားတာလည်းအဲ့တော့တချို့လူတွေကျွန်တော်တို့ဆေးရုံမှာလာတည်ကြတယ်ပေါ့เนาะဒါပေမဲ့ခွေးကိုက်ပြီးတော့မှလပေါင်းများစွာကြာပြီးမှတည်တဲ့လူတွေဆိုလို့ရှိရင်ကျွန်တော်တို့ကခွေးကိုက်ဘူးလားဆိုတော့မေးဖို့မေ့သွားကြတယ်ခွေယူပြန်တာကိုခေါင်းထဲမှာမထားလိုက်ကြပါနော်အဲ့ဒီအဲထဲအဲ့လိုနဲ့ပဲကျွန်တော်မသိလိုက်ပဲနဲ့တည်သွားလူလည်းအများကြီးရှိပါတယ်နော်အဲ့ဒါကျွန်တော်တို့အခုသုံးနေတော့ဈေးဒီဗီဒီယိုတွေကိုထိုးပြီးနေတော့ဈေးဒီဈေးနာမည်ဒီဗီရိုရဖြစ်ပါတယ်အဲ့ဒါသူနဲ့မတည့်တော့ဈေးဒီ Streptomycin Neomycin နောက်ပြီးတော့ Barblex အဲ့တော့ Barblex မတည့်တော့သူများ Streptomycin မတည့်တော့သူများ Neomycin မတည့်တော့သူများဒီဒီဈေးနဲ့လည်းမတည့်ဖို့များပါတယ်တဲ့အဲ့ဒါကြောင့်မလို့ဈေးမထိုးခင်တော့ဆရာဝန်တွေကဒါလေးပြောပြပေးပါနော် Streptomycin မတည့်ရှားပါတယ်ဒါပေမဲ့ Vitamin Barblex မတည့်လို့များတယ်နော် Barblex တည့်လို့များတယ်ဒါပေမဲ့အဲ့ဒီ Barblex မတည့်ဘူးဆိုတဲ့နေရာမှာလည်းကျွန်တော်တို့ Barblex မတောက်လိုက်လို့ကျွန်တော်တို့ချိန်တိုင်တိုင်ဖြစ်တာလောက်ကတော့ထိုးလို့ရပါတယ်ဒါပေမဲ့ Barblex ထိုးလိုက်လို့ Barblex တောက်လိုက်လို့ကျွန်တော်တို့မရှူနိုင်မကယ်နိုင်ကျွန်တော်တို့ drip တွေတောင်ပြန်သွင်းရတယ် pressure တွေကျသွားတယ်လူအဲ့လိုလူတွေကတော့မထိုးသင့်ဘူးပေါ့နော်ဗီဒီယိုတော့ကိုမထိုးသင့်ပါဘူးတဲ့အဲ့တော့ဒီဆေးကိုကျွန်တော်တို့ပေါင်တင်ပန်းမှာမထိုးပေးပါဘူးကျွန်တော်လက်မှာထိုးပေးပါလိမ့်မယ်နော်တင်ပန်းမှာထိုးလို့ရှိရင်ကျွန်တော်တို့အာနိသင်မရှိပါဘူးအဲ့တော့ no time ခင်နေနဲ့ကိုယ်ဝန်ဆောင်မိခင်တွေထိုးရမလားမထိုးရမလားအများစုကတော့ထိုးမဲ့အဲထိုးပါလို့ပြောပါတယ်ဒါပေမဲ့အဲ့လိုလူတွေအတွက်ဆိုလို့ရှိရင်ဆရာဝန်တွေနဲ့တိုင်ပင်ပါပေါ့နော်ခွေးကိုက်ခံရပြီဆိုလို့ရှိရင်ဆေးကိုဘယ်လိုပုံစံထိုးမလဲပေါ့နော်ဘယ်နဲ့ရက်တွေမှာဘယ်နှခေါက်ထိုးရမလဲအဲ့ဒါဆိုလို့ရှိရင်အရင်တုန်းကခွေးယူပြန်ကောက်ွယ်ဆေးထိုးဘူးလားပေါ့အဲ့ဒါအရင်မေးပါပါနော်အဲ့တော့အရင်တုန်းကခွေးယူပြန်ကောက်ွယ်ဆေးထိုးဘူးသောလူကိုကျွန်တော်ထိုးတဲ့ပုံစံနဲ့တခါမှဆေးမထိုးရသေးတဲ့လူကိုထိုးတဲ့ပုံစံနဲ့မတူပါဘူးเนาะအဲ့တော့အရင်တုန်းကထိုးဘူးတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဆရာဝန်တွေစီလွတ်လိုက်ပါเนาะဆရာဝန်တွေကနေပြီးတော့မှနေရတော့ဘယ်လိုထိုးရမလဲဆိုတာပြန်ပြီးတော့မှပြောပြပါလိမ့်မယ်เนาะအဲ့တော့ဒါပေမဲ့အရင်တော့တခါမှထိုးဘူးဆိုလို့ရှိရင်เนาะကျွန်တော်ဒီနေ့အတိုင်းထိုးပါမယ်0 3 7 14 28အဲ့တော့စစကိုက်ခြင်းနေ့မှာတစ်ခေါက်ထိုးမယ်နော်ပြီးရင်3ရက်အကြာမှာတစ်ခေါက်ထိုးမယ်9ရက်မြောက်နေ့မှာတစ်ခေါက်ထိုးမယ်နှစ်ပတ်အကြာမှာတစ်ခေါက်ထိုးမယ်4ပတ်မြောက်နေ့မှာတစ်ခေါက်ထိုးမယ်အဲ့တော့ဒီ0ဆိုတာဒီဖြစ်နိုင်ရင်တော့ကျွန်တော်တို့ခွေးကိုက်ခံပြီး24နာရီအတွင်းမှာဖြစ်တင်ပါတယ်เนาะဒါပေမဲ့အကြောင်းမျိုးကြောင့်မထိုးနိုင်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့6လအတွင်းဆိုလို့ရှိရင်တော့လာထိုးလိုက်ပါเนาะအဲ့တော့ဈေးထိုးပြီးတော့မှပထမတစ်ခေါက်ထိုးပြီးရတယ်3ရက်ကြာမှာတစ်ခေါက်ပြန်ခေါ်လိုက်မယ်9ရက်24ရက်28ရက်ကြာမှာခေါ်လိုက်မယ်အဲ့တော့ကျွန်တော်တို့ဈေးထိုးတာဒီ5ခါစလုံးပြည့်အောင်ထိုးနိုင်မှကျွန်တော်တို့စိတ်ချရမှာဖြစ်ပါတယ်เนาะဥမာဒီ28ရက်လွတ်သွားတယ်ဆိုလို့ရှိရင်ကျွန်တော်80ရာခိုင်နှုန်းလောက်ပဲတေးချမယ်14ရက်လွတ်သွားလို့ရှိရင်ကျွန်တော်85ရာခိုင်နှုန်းပဲတေးချမယ်စသဖြင့်အဲ့လိုမျိုးရှိပါတယ်เนาะအဲ့တော့ကျွန်တော်တို့ရက်ရွာထဲမှာရောက်သွားလို့ရှိရင်ပြည်သူလူထုအသိပေးတဲ့အချိန်မှာ course အပြည့်ထိုးဖို့เนาะဘာလို့လဲဆိုတော့ကိုယ်ပတ်စံစရတာမဟုတ်ဘူးလေ၃ဘင်းခါလေးစံကယ်စီဖိုးလေးကုံယုံလောက်ပဲเนาะဝတ်သက်ယောဂာနဲ့လက်တလောပြော့ခွေအကျောတည်လက္ခဏာစုတို့ကိုထောက်လှမ်းခြင်းအဲ့ဒီအကြောင်းလေးကျွန်တော်ဆက်သွားပါမယ်เนาะအခုကျွန်တော်အဓိကလှုပ်ဆောင်နေရတဲ့ကိစ္စဒီကိစ္စလေးပေါ့เนาะဒါပါယောဂဖြစ်မယ်လို့ထင်လဲပိုလီယိုယောဂအခုကျွန်တော်ပတ်ဝန်းကျင်မှာရှိလားအဲ့လိုဖြစ်နေရလူတွေရှိတယ်เนาะအဲ့တော့ကျွန်တော်တငယ်ချင်းကျွန်တော်ခုမြေကြီးနာဆေးရုံမှာတော့ဆရာဝန်တစ်ယောက်ရှိတယ်เนาะအဲ့တော့ပြောချင်တာကဒီယောဂဒီအရင်ဆုံးကတော့ကျွန်တော်တို့လူမှုအတိုင်းဝန်ကျွန်တော်အတိုင်းဝန်ထဲမှာတော်တော်ကြီးကိုကျွန်တော်တို့စိတ်ထိခိုက်စေတော့ယောဂဖြစ်ခဲ့တယ်เนาะဒါပေမဲ့အခုမွေးလာတဲ့ကလေးတွေမှာအဲ့လိုဖြစ်တာရှိလားတိတ်မတွေ့တော့ဘာကြောင့်လို့ထင်လဲโอเคฮะตลอดเลี้ยงโหเราพุทธตาตลอดปี่ส่งได้อภเฒ่ตาเลยเนาะโอเควันตาอ่ะแล้วตะชู่ไอ้หลูမျိုးไอ้อินฟอร์เมชั่นของตะชู่จำไม่วนทันเราไม่ตีจ้าแต่แม้ดีอ่ะเราอม่าฤาโกฤาอกုံตีเลยสรอกอายะใจอ่ะแล้ว
ဒီလိုပိုလီယိုတွေကဘာပေါ်မှာတိတ်မတွေ့တော့တာဒီကကျွန်တော်တို့ကာကွယ်ဆေးကိုကျွန်တော်တို့ပြည်သူတွေရောအစိုးရတွေရောသက်ဆိုင်ရာဘလူးမှုဖွဲ့စည်းအားလုံးပူးပေါင်းပြီးတော့မှတိုက်ဖြတ်ကြလို့ဆိုတော့ကျွန်တော်တို့မေ့ပြီးတော့မှအခုပိုလီယိုသူတို့ကနည်းနည်းလေးအလေးမထားတတ်ကြဘူးပေါ့နော်ဒါပေမဲ့ကျွန်တော်အခုအဲ့ဒါလေးကိုပြန်ပြီးတော့ပြောပြတာအဲ့တော့ဖြစ်လာပြီဆိုလို့ရှိရင်သူတို့ရဲ့ဘဝမလွယ်ဘူးပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီပိုလီယိုကပေါင်းမှာမရှိစေချင်တော့နော်လုံးဝကိုထုတ်ပလိုက်ခြင်းပြီနော်အဲ့တော့ထုတ်လို့ရလားဆိုလို့ရှိရင်ရနိုင်ခြင်းရှိတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကပေါင်းမှာယောဂတချို့တွေကိုကျွန်တော်တို့မရှိတော့ဘူးဆိုတာကြေညာနိုင်ဘူးဥပမာကြောက်ယောဂပေါ့နော်ကြောက်ယောဂဆိုကျွန်တော်တို့ဘာမှမသိလိုက်တော့ဘူးနော်ကောင်းကောင်းမွန်မွန်သူတို့ကပေါင်းကနေတိုက်ထုတ်နိုင်ခဲ့တယ်အဲ့တော့အဲ့လိုမျိုးပဲပိုလီယိုလုတ်ချင်တယ်ပိုလီယိုကိုလည်းကပေါင်းကနေတိုက်ထုတ်ချင်တယ်နော်အဲ့တော့တိုက်ထုတ်ဖို့နီးပိုလီယိုကပေါင်းမှာမရှိတော့ဘူးလို့ပြောချင်တယ်ပေါ့နော်ကာကွယ်ဆေးကြောင့်မလို့ကျွန်တော်တို့ပိုလီယိုတွေကျွန်တော်တို့ကျသွားတယ်ပေါ့နော်ပိုလီယိုကဖြစ်ပြီဆိုလို့ရှိရင်တဲ့နော်အယောက်နေရာမှာတစ်ယောက်ကနှစ်ယောက်နေရာမှာတစ်ယောက်က irreversible paralysis ဆိုတာအလုံးဝပြန်မကောင်းနိုင်တော့ရာသက်ပံအကျော်သေးခြင်းပျော့ခြင်းကိုဖြစ်သွားစေပါတယ်တဲ့အဲ့ဒီတဲကမှအဲ့ဒီပျော့သွားတဲ့တဲကမှ900ခိုင်နှုန်းနဲ့1000ခိုင်နှုန်းလောက်ကဆိုလို့ရှိရင်တဲ့နော် respiratory muscle involve ဖြစ်ပြီးတော့မှသူတို့တည်သွားနိုင်တယ်အဲ့တော့အသက်ရှူတဲ့ဟာတွေပါရက်သွားပြီးတော့မှသူတို့တည်သွားနိုင်ပါတယ်ကျွန်တော်အသက်မရှူနိုင်တော့ဘာလို့ဆိုတော့ဒီအသက်ရှူတာကိုလုတ်ပေးမဲ့ချွတ်သားတွေကို supply လုပ်တဲ့နော်ထောက်ပံ့ပေးတဲ့အာရုံကြောတွေပျက်စီးသွားတော့အဲ့တော့ကျွန်တော်တို့တွေဒီပိုလီယိုကကြောက်စရာကောင်းတယ်အဲ့ဒါကြောင့်တော့ကာကွယ်ဆေးတိုက်ရအောင်နော်အကုန်လုံးကိုတိုက်ထုတ်ပလိုက်ရအောင်ဆိုပြီးတော့မှစီမံချက်တွေချပြီးတော့မှလှုပ်ဆောင်ရတဲ့အချိန်1988ခုကနေပြီးတော့မှအခုချိန်ထိဆိုလို့ရှိရင်ယောဂတဲစုကိုလုံးရဲ့99ရာခိုင်နှုန်းကိုကျွန်တော်တို့ရှင်းချပြနိုင်ခဲ့ပါတယ်တဲ့နော်အကယ်၍သာအဲ့ဒီတော့ကကျွန်တော်တို့အဲ့ဒီကတည်းကနေပြီးတော့မလှုပ်ဆောင်ခဲ့ဘူးဆိုလို့ရှိရင်ကျွန်တော်တို့2012ခုနှစ်မှာကပောက်မှာပိုလီယိုယောဂအယောက်35,000ယောဂတဲ့အသစ်ရှိနေမှာဖြစ်ပါတယ်ယောဂတဲ့အသစ်ဖြစ်နေမှာဖြစ်ပါတယ်ဒါပေမဲ့ဒီလိုလှုပ်ဆောင်ချက်တွေကြောင့်မလို့ကျွန်တော်တို့2012ခုနှစ်မှာ923ယောက်ပဲရှိပါတော့တယ်တဲ့923ယောက်ပဲရှိပါတယ်တဲ့နော်အဲ့တော့ဒီကျွန်တော်တို့ပိုလီယိုကာကွယ်ဆေးတိုက်တဲ့အကျိုးကျေးဇူးကြောင့်ကမ္ဘာမှာရှိတဲ့လူသန်းပေါင်း10သန်းတိတိဒီနေ့လမ်းလျှောက်နေနိုင်ပါတယ်တဲ့ကဲအဲ့ဒါတောင်မလုပ်ခဲ့ဘူးဆိုလို့ရှိရင်ကျွန်တော်တို့လူပေါင်း10သန်းဟာဒုက္ခိတဖြစ်နေဒီ10နှစ်အတွင်းမှာကျန်ခဲ့မှာဖြစ်ပါတယ်နော်ပြီးတော့မှတိတ်ဆုံးမှု1.5 million တိတိတမ5တန်းကိုကျွန်တော်တို့ရှော့ချပေးနိုင်ခဲ့ပါတယ်တဲ့အဲ့တော့ကမ္ဘာမှာအခုနိုင်ငံပေါင်း3နိုင်ငံပဲကြာမှာတော့တယ်အာဖဂန်နစ္စတန်နိုင်ဂျီးရီးယားနဲ့ပါကစ္စတန်ဒီ3နိုင်ငံပဲကြာမှာတော့တယ်ကျွန်တော်အာရှတိုက်ကနိုင်ငံပါလာဒီမှာမပါဘူးအဲမပါဘူးတဲ့မပါဘူးလားနိုင်ဂျီးရီးယားတော့ကဲကျွန်တော်တို့အကိုတွေပြောပါအောင်နိုင်ဂျီးရီးယားပဲတိုက်မှာရှိရတယ်အဲ့တော့ဘောလုံးတော်တယ်ဆိုတော့အကိုတွေကတည်တယ်အမတွေကဘယ်နိုင်ငံတည်မလဲအာဖဂန်နစ္စတန်တည်လားအမတွေမတည်ဘူးစိတ်မဝင်စားပါကစ္စတန်ကဒါဘယ်နိုင်ငံဘယ်တိုက်မှာပါလဲအာရှတိုက်ဟုတ်တယ်အာဖဂန်နစ္စပါကစ္စတန်ကအာရှမှာပါတယ်အာဖဂန်နစ္စတန်အဲ့တော့အကိုတွေကတည်တယ်အာဖဂန်နစ္စတန်ကဒါနိုင်ငံရဲ့အရန်ရှုပ်တဲ့နိုင်ငံဘယ်နိုင်ငံဘယ်တိုက်မှာပါလဲအာရှတိုက်မှာနော်ကျွန်တော်တို့ပြောနေတယ်ဟိုတာလီဘန်တို့ဘာအိုစမာဘင်လာဒင်တို့ဆိုတာဒီနိုင်ငံကလေမသိဘူးလားတိုက်စတန်ဆွဲနိုင်ငံတွေမှာအဲ့လိုမျိုးအဖွဲ့တွေရှိတယ်အဲ့တော့ဖြစ်စေချင်တာဒီ923ဆိုတာများလို့ ਨੇ 0ဖြစ်စေချင်တယ်0ဖြစ်သွားစေချင်တယ်နော်အဲ့တော့ကဘာမှာအခုပိုလီယိုတော့ယော့တော့ယော့သွားပြီဒါပေမဲ့စိတ်ချလက်ချဟင်းဆိုပြီးတော့တက်ပြင်းချနိုင်လဲအောင်အစီအနေတော့မရောက်သေးဘူးနော်အချိန်မရွေးပောက်ကွဲနိုင်တယ်အဲ့တော့ကျွန်တော်တို့ပိုလီယိုတော့တော်တော်များမရှိတော့ပါဘူးဆိုပြီးတော့ဒီအချိန်မှသာကျွန်တော်ရဲ့ပိုလီယိုယောဂါကာကွယ်ဆေးတိုက်တာတော့ပိုလီယိုတိုက်ဖြစ်ရေလုံခြုံရေးရက်လိုက်မယ်ဆိုလို့ရှိရင်နောက်ထပ်10နှစ်အတွင်းမှာပိုလီယိုယောဂါအယောက်2သိန်းကပောက်မှာပြန်ရှိလာပါလိမ့်မယ်တဲ့အဲ့တော့ကျွန်တော်ရက်လို့မဖြစ်သေးဘူးเนาะအဲ့တော့ရက်လို့မဖြစ်သေးတဲ့ကြောင့်ကျွန်တော်အောင်ရှားဆိုတော့လည်းအခုဒီမှာရောက်နေအောင်เนาะပိုလီယိုတိုက်ဖြတ်ရေးဆရာဝန်အနေနဲ့အဲ့တော့ကျွန်တော်ပိုလီယိုတွေကိုပိုလီယိုမရှိတော့ဘူးဆိုပြီးတော့မှကျွန်တော်တို့ကမ္ဘာပေါ်မှာရှိတဲ့နယ်မြေတွေကကြီးညာရပါတယ်အဲ့တော့ပထမဆုံးကြေညာနိုင်ငံကကျွန်တော်တို့ရဲ့ခေါင်းဆောင်အမေရိကန်နိုင်ငံပါဝင်သောအမေရိကတိုက်ပေါ့နော်တောင်အမေရိကတိုက်နဲ့မြောက်အမေရိကတိုက်ကပထမဆုံး1994ခုနှစ်မှာသူတို့နိုင်ငံသူတို့ဒေသမှာရှိသောနိုင်ငံတွေအားလုံးပိုလီယိုကျင်းစင်သွားပြီဆိုတာကျွန်တော်ကြေညာနိုင်ခဲ့ပါတယ်။ Second လိုက်တာကတော့2000မှာ Western Pacific ဆိုတာကကျွန်တော်တို့အနောက် Pacific ဒေသ Australia ကနေပြီးတော့ဟိုအပေါ်ဘက်ကဂျပန်အထိနော်
ပြီးတော့မှဒီဘက်ဆိုလို့ရှိရင်ကျွန်တော်တို့အနေဆက်ဖြစ်တဲ့တရုတ်နဲ့လာအိုနိုင်ငံအထိပါပါတယ်အဲ့တော့သူတို့တွေမှာ2000ခုနှစ်မှာပိုလီယိုကင်းစင်သောအဖြစ်ကြေညာလိုက်ပါပြီ2002ခုနှစ်မှာဥရောပတိုက်ကနေပြီးတော့ပိုလီယိုကင်းစင်ကြောင့်ကြေညာနိုင်ခဲ့ပါတယ်အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံပါဝင်သောရှေ့တောင်အာရှ region အတွက်ကဘယ်နှစ်များဖြစ်မလဲပေါ့နော်2014ပါနော်2014မှာကြေညာမှာဖြစ်ပါဒီလိုကြေညာဖို့အတွက်ဆိုလို့ရှိရင်ဒီဒေသမှာရှိသောနိုင်ငံအားလုံးမှာပိုလီယိုမရှိတာ3နှစ်တိတိရှိရပါမယ်အဲ့တော့ကျွန်တော်တို့စီမှာနောက်ဆုံးပိုလီယိုတွေးခဲ့တာဒီအိန္ဒိယနိုင်ငံမှာ2011ခုနှစ်မှာတွေးခဲ့တယ်အဲ့ဒါကြောင့်မလို့3နှစ်အကြာ2014 February မှာကျွန်တော်တို့ထပ်ပြီးတော့ပိုလီယိုကမတွေ့ဘူးဆိုလို့ရှိရင်တော့ကျွန်တော်ဒေသကြီးဒီပိုလီယိုမရှိကြောင်းကြေညာနိုင်မှာဖြစ်ပါတယ်အဲ့တော့ဒီလိုကြေညာဖို့ဆိုလို့ရှိရင်ကျွန်တော်တို့အကြောင်းအချက်အလက်တွေအများကြီးရှိတယ်နော်အဲ့တော့နံပါတ်1ပိုလီယိုကကောက်ွယ်ဆေးလုပ်ငန်းတွေကိုသူကြည်ကြပြန့်ပြန့်ဆောင်ရွက်နေရမယ်ပြီးလို့ရှိရင်တမျိုးသားလုံးကောက်ွယ်ဆေးတိုက်နေဆိုတာကျွန်တော်တို့တွေ့မြင်ဘူးတယ်နော်တိုင်းမှုတွေကအစကောက်ွယ်ဆေးတိုက်တာမျိုးအဲ့လိုမျိုးတွေလုပ်ရမယ်ပြီးတော့မှအဲဂျိုကြားဂျိုကြားကျွန်တော်မရောက်နိုင်သောနေရာတွေမှာကျွန်တော်တို့ကောက်သိန်းကောက်အကုန်လုံးလိုက်တိုက်ရမယ်ပြီးတော့မှစောင့်ချက်ကြည့်ရှုထောက်လှမ်းသော system ကြီးကောင်းရမယ်နော်စောင့်ချက်ကြည့်ရှုထောက်လှမ်းသော system ဆိုတာပါလဲကျွန်တော်အခုပြန်ရှင်းပြမယ်အဲ့တော့ပိုလီယိုယောဂါဆိုလို့ရှိရင်ကျွန်တော်တို့သူကယောဂဖြစ်တာနေပြီးတော့မှကျွန်တော်ရုပ်တရက်ကြီးဝင်လာပြီဆိုရင်လက္ခဏာစပြတာနဲ့ကျွန်တော်ကသူကနှစ်ပတ်အတွင်းမှာရုပ်တရက်ကြီးကိုယ်လက်အင်္ကာတွေပြော့သွားတယ်ပြော့သွားတယ်ခြေထောက်ဖြစ်ခြင်းဖြစ်မယ်လက်ဖြစ်ခြင်းဖြစ်မယ်ပိုလီယိုဆိုလို့ရှိရင်အများစုကတော့ခြေထောက်တစ်ဖက်တည်းကနေစတာများတယ်ရုပ်တရက်ပြော့သွားတဲ့ဟာတွေရှာမယ်နော်ရုပ်တရက်ပြော့သွားတဲ့ဟာတွေကိုကျွန်တော်တို့ကရှာတဲ့ system ကြီးကောင်းရမယ်အဲ့ဒါဒီအားလုံးပြည့်စုံမှအော်ဟုတ်ပြီဒီနိုင်ငံဒီ okay ပိုလီယိုမရှိသောနိုင်ငံအဖြစ်ကျွန်တော်ကြေညာပေးမယ်အဲ့တော့အကယ်၍များကျွန်တော်တို့မြန်မာနိုင်ငံကဒီ၄ချက်စလုံးထဲကနေတစ်ခုခုကိုမလုပ်နိုင်လို့မကြေညာလိုက်ရအောင်ဆိုလို့ရှိရင်ကျွန်တော်တို့မြန်မာနိုင်ငံအတွက်တခြားအရှေ့တောင်အာရှနိုင်ငံတွေပါဗာလည်းငါခုံးမတကောင်ကြောက်တလေးလုံးပုတ်ဖြစ်ပုတ်သွားလိမ့်မယ်နော်အဲ့တော့ကျွန်တော်တို့လည်းအဲ့ဒါမျိုးမဖြစ်ချင်လို့ပေါ့နော်စူးစမ်းနေတယ်အဲ့တော့ရုပ်တရက်ပြော့ခွေတဲ့လူနာတွေအားလုံးကျွန်တော်လိုက်ရှာတယ်ရှာပြီဆိုရင်ကျွန်တော်တို့ပိုလီယိုဟုတ်မဟုတ်ခါတဲ့ဆက်တယ်ရန်ကုန်ကိုပို့ပြီးတော့ဆက်တယ်เนาะအဲ့တော့ကြားထဲမှာကျွန်တော်တို့ရှာရင်းရှာရင်းနဲ့ပိုလီယိုတွေ့လာတယ်ဆိုလို့ရှိရင်တော့ဒါကိုသူ့ကိုကြားတယ်ကျွန်တော်ပိုလီယိုဖြစ်သတ်မှတ်ပြီးတော့မှကျွန်တော်တို့ဆက်တဲ့အဆင့်ဆင့်ကို report တင်ပြီးတော့မှကျွန်တော်နိုင်ငံမှာပိုလီယိုရှိပါသေးတယ်ကျင်းစင်ကြောင့်မကျင်းရတာဘာနဲ့အောင်လို့ပြောလို့ရတယ်ပေါ့เนาะအဲ့တော့ဒီလိုရှာနေရင်းမှမတွေ့ဘူးဆိုလို့ရှိရင်တော့အော်မတွေ့တာတေးချတယ်ပေါ့နော်ဘာလို့ဆိုတော့သူတို့ဒီအရန်ရှာတယ်ပြော့တဲ့လူမန္တမရကိုလိုက်ရှာတယ်ပြော့တဲ့မန္တမရကိုစစ်တယ်ဒါပေမဲ့မတွေ့ဘူးဆိုတာဒီသူတို့ရဲ့ထောက်လှန်ရေးကောင်းလို့ထောက်လှန်ရေးကောင်းတယ်စိတ်ချရတယ်เนาะရှိတော့မရှိဘူးဒါပေမဲ့လုံးဝထောက်လှန်မှုဆိုလို့ရှိရင်ယုံမလားဟိုကလူတွေကနင်တို့မရှိဘူးဆိုတော့ဘာနဲ့တက်တေပြမလဲရှာမှမရှာတာဆိုပြီးတော့ပြောစရာရှိတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီလိုမျိုးငါတို့တွေဒီထောက်လှမ်းနေပါတယ်เนาะငါတို့စီမှာပိုလီယိုကြောင့်မလို့တယောက်ယောက်ပြော့သွားလို့ရှိရင်လွတ်သွားစရာအကြောင်းလုံးဝမရှိပါဘူးဆိုတဲ့အနေနဲ့ကျွန်တော်တို့အခုရုပ်တရက်ပြော့ခွေအကျောသွေသောလူနာတွေအားလုံးကိုလိုက်ရှာနေရခြင်းဖြစ်တယ်နော်အဲ့တော့ရုပ်တရက်ပြော့ခွေကကျွန်တော်တို့လူအတိုင်းဝိုင်းထဲမှာရှိတယ်ပိုလီယိုကြောင့်မှမဟုတ်ဘူးတခြားအကြောင်းအရင်းကြောင့်ပြော့ခွေသောလူနာတွေကျွန်တော်တို့စီမှာရှိကိုရှိနေတယ်ဟမ်ဘယ်လောက်ထိရှိလဲဆိုလို့ရှိရင်ကျွန်တော်လူရေ15ယောက်ရှိလို့ဟုတ်ပေါ့15ယောက်တဲ့တသိန်း15နှစ်အောင်လူရေတသိန်းရှိလို့ရှိရင်ရုပ်တရက်ပြော့ခွေသွားတဲ့လူတွေတစ်နှစ်မှာ9ယောက်ရှိတယ်เนาะအဲ့တော့တစ်နှစ်မှာ9ယောက်ကတော့ပြော့ကိုပြော့ရမယ်လူရေတသိန်းရှိတဲ့မြို့မှာ15နှစ်အောင်လူရေတသိန်းရှိအောင်ကျွန်တော်တို့တွေကလည်းအဲ့ဒီ9ယောက်ကိုတွေးအောင်ကိုရှာရမယ်တွေးအောင်ရှာရမယ်ဘာဖြစ်လို့လဲကျွန်တော်တို့ရဲ့ထောက်လွှမ်းရေး system ကြီးကောင်းတယ်ဆိုတာပြချင်လို့เนาะကောင်းပါတယ်အဲ့ဒါကြောင့်ပိုလီယိုမဟုတ်ဘူးပိုလီယိုမရှိနိုင်ဘူးဆိုတာတေးချပါတယ်ခင်ဗျားတို့ရုံရုံကြည်ကြည်ပဲကျွန်တော်တို့ကို certificate ပေးလိုက်ပါဆိုတဲ့သဘောရောက်ချင်အောင်အဲ့ဒီနေရာကိုကျွန်တော်တွေးအောင်ရှာမယ်เนาะမြင်းချင်းသားမှာ15နှစ်အောက်လူဦးရေသည်စီးရင်စရာများအရာ6သိန်းရှိတယ်အော်6သိန်းနဲ့6000ကျော်ရှိတယ်เนาะဒါပေမဲ့တကယ်တမ်းဆိုရင်အဲ့ထက်ပိုများလိမ့်မယ်မြင်းချင်းသားမှာအဲ့ဆိုကျွန်တော်ဒီ9ယောက်ရှာရမယ်ဒီနေ့ထက်မှတယောက်တော့တွေးပြီနောက်တယောက်ကျန်သေးတယ်ဒီစင်မှာမတိုင်ခင်တယောက်ထပ်ရှာရမယ်ဒီထက်လူတွေရှာပေးနိုင်မလားကျွန်တော်တို့အိမ်နေသွားရင်နဲ့အိမ်နေသွားရင်နဲ့15နှစ်အောက်ကလေးတယောက်ယောက်ကများရုပ်တရက်ကြီးနော်ဆိုင်းမစင်ပုံစင်ဒီတစ်ပတ်နှစ်ပတ်အတွင်းခြေထောက်ပြော့သွားတယ်လက်ပြော့သွားတယ်ပြော့သွားတယ်ဆိုတော့ဟိုလိုမျိုးလုပ်လို့မရအောင်ပြော့တဲ့အဟာမဟုတ်ဘူး
အဲ့လောက်ပြောရင်လည်းရတယ်နည်းနည်းလေးပုံမှန်ထက်နည်းနည်းလေးညော့သွားပြီဆိုရင်အဲ့ဒါပြောတာပဲနော်ပုံမှန်ထက်နည်းနည်းညော့သွားတာနေစပြီးတော့မှလုံးဝယူတိမ်ပြီးတော့မှဘာမှလုပ်လို့မရတဲ့အထိဘယ်သူပဲလာလာကျွန်တော်အကြောင်းကြားပေးကြပါလားအဲ့ဖုန်းနံပါတ်လေးကြောင်ညာဝင်လိုက်အောင်မယ်ကဲဖုန်းနံပါတ်လေးလိုက်မှထားကြအောင်39 4433လုံး3630ကျွန်တော်ဖုန်းအဲ့လိုမျိုးတွေ့ပြီဆိုရင်ကျွန်တော်ရဆက်လာရတယ်တေးဟိုမှာလဲဘာလဲတေချာလားမတေချာဘူးလားဇွေဇွာဖြစ်နေလို့မဆက်တာတွေပဲမလုပ်နဲ့ရတယ်ဇွေဇွာဖြစ်နေဆက်လိုက်ကျွန်တော်ရအောင်သွားကြည့်ပေးမယ်အဲ့ဒီလူနာအောင်နော်အဲ့တော့ကျွန်တော်အဲ့ဒါကိုလိုက်ရှာနေပါတယ်နော်အဲ့တော့ကချင်ပြည်နယ်မှာမရှာနိုင်တဲ့မြို့နယ်တွေဒီမှာ2012ခုနှစ်မှာကျွန်တော်တို့တောင်ပေါ်ဒေသတွေမှာမရှာနိုင်ဘူးတောင်ပေါ်ဒေသနယ်စပ်ဒေသတွေမရှာနိုင်ဘူးမှာသွေးချောင်းစီးနေတဲ့ဒေသတွေမှာမရှာနိုင်ဘူးအဲ2013ပိုတောင်းဆိုသွားပြီမှာမြေကြီးနားတော်မြေကြီးနားအခုမှစတွေ့တာမြေကြီးနားအရင်ဘက်ကမှတွေ့တာမိုးကောင်းမိုးညင်းပမော်ပဲရှာနိုင်တယ်ဂျာနဲ့ဟာတွေမရှာနိုင်သေးအဲ့တော့ကျွန်တော်ပိုလီယိုကာကွယ်ဆေးကိုကျွန်တော်လွှမ်းခြုံမှုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာတွေ့ရတဲ့အတိုင်းအစိမ်းကတော့ကောင်းတယ်ပေါ့နော်ပိုလီယိုကာကွယ်ဆေးပြည့်ပြည့်ဝဝတိုက်နိုင်တယ်ဆိုတာပြတာဝိုင်းမော်လေးကတော့နည်းနည်းလေးဟိုအဲဟွာနေမစိမ်းချင်ဘူးသူကလိုက်စားပါနေလို့ထင်တယ်အဲပြီးတော့မှဘုသာဦးတော်စိမ်းနေနော်ဘုသာဦးမချမ်းပေါ်ကျွန်တော်လာခဲ့တဲ့နေရာလုံးဝမတိုက်နိုင်2017တုန်းကဒါပေမဲ့ကျွန်တော်ပြန်သွားကျွန်တော်သွားပြီးတော့နိုဝင်ဘာနေပြီးတော့ပြန်စတိုက်ပြီတနိုင်းမကောင်းမတိုက်နိုင်ဘူးဒါဝက်တက်ယောဂဟုတ်ပါဘူးဒါတော့ပေါ့ကျွန်တော်ပိုလီယိုတိုက်ဖျက်ရေးနဲ့ဆိုင်နေတာပေါ့နော်ကျွန်တော်အဲ့လိုယိုသီးရပြောခွေတာတွေ့ပြီဆိုလို့ရှိရင်ကျွန်တော်ဘာလို့တက်လဲဆိုလို့ရှိရင်အဲ့ဒီလူနာစီးရနေပြီးတော့ကျွန်တော်ဝမ်းနမူနာယူတယ်ဝမ်းနမူနာယူပြီးတော့မှအဲ့ဒီဝမ်းကိုနေပြီးဟုတ်ပါဘူးရန်ကုန်အမျိုးသားတက်ခွဲခန်းကိုပို့တယ်အမျိုးသားတက်ခွဲခန်းကိုပို့ပြီးတော့မှအဲ့ဒီမှာပိုလီယိုလားဘာကြောင့်လားဆိုတော့စစ်ဆေးတယ်စစ်ဆေးပြီးတော့မှကျွန်တော်တို့ result ပြန်ပို့ပေးတယ်နော်အဲ့ဒီ step လေးလုပ်တယ်အဲ့ဒီကြားထဲမှာကုတာတော့ယုတ်တိရပြော့သွားပြီဆိုလို့ရှိရင်လူတိုင်းကြောက်ကြမှာပဲเนาะကြောက်တယ်ဆိုလို့ရှိရင်အိမ်မှာတော့ဘူးမမနေတန်ရเนาะဆေးရုံတော့သွားကြမှာပဲเนาะအဲ့တော့ဆေးရုံမှာဆေးကုသမှုပေးတယ်ပေါ့เนาะအဲ့လိုလေးရှိနောက်တစ်ခုကျွန်တော်တို့စီမှာကျွန်တော်တို့ပိုလီယိုဒါ2014မှာမရှိတော့ဘူးဆိုလို့ရှိရင်ကျွန်တော်နောက်ထပ်ကျွန်တော်တို့ကဘာပေါ်ကနေထုတ်မဲ့ယောဂတစ်ခုဝက်သက်မီဇန်ထုတ်မှာအဲ့တော့ကျွန်တော်တို့တွေပိုလီယိုတိုက်ဖျက်ရေးမှာရှိုင်းဟုတ်တွေလည်းပါဝင်နေပေါ့အဲเนาะ2014မြန်မာနိုင်ငံ certificate ရတာရှိုင်းဟုတ်တွေလည်းနည်းနည်းတော့စူးစမ်းပေးလိုက်ပါတယ်ပေါ့အဲအဲ့လိုမျိုးလေးဂုံရှိတာပေါ့เนาะဒီတိုက်ဖျက်ရေးမှာကျောင်းမိုက်ဌာနတစ်ခုပဲလုပ်တာမဟုတ်ဘူးအကုန်လုံးလည်းပေါင်းပါလို့เนาะပေါင်းပါမှပဲဖြစ်မယ်မဟုတ်လို့ရှင်တော့မရနိုင်เนาะကျွန်တော်တို့ပိုလီယို2014လို့ပြောတယ်ဝက်သက်ကိုကြတော့ကျွန်တော်တို့2020မှာပါတဲ့2020မှာကျွန်တော်ဝက်သက်ကတော့အခုလည်းအများကြီးဖြစ်နေတယ်ဟုတ်တယ်နော်အခုအများကြီးဖြစ်နေတယ်အဲ့တော့အဲ့ဒီအများကြီးဖြစ်နေတဲ့လုံးဝညော့သွားစေရမယ်ဆိုတော့ဒီမှချက်ကျွန်တော်တို့စီမှာရှိတယ်အဲ့တော့ဝက်သက်ဖြစ်လို့ရှိရင်ကျွန်တော်တို့ခုနပဲကျွန်တော်အဲ့လူကိုချက်ချင်းသွားကြည့်မယ်သွားကြည့်ပြီးလို့ရှိရင်ကျွန်တော်တို့သွေးနမူနာယူမယ်ဟိုကိုပို့မယ်နော်ဟိုပို့အဲ့တော့ကချင်းပြည်နယ်ဒီနှစ်ထဲမှာဝက်သက်အယောက်40ပေါက်ရမယ်တဲ့အယောက်40ရှာပေးရမယ်ကွာကျွန်တော်တို့ဒီနှစ်ကကျွန်တော်တို့18ယောက်ပဲရှာတွေ့နိုင်ပါသေးတယ်တကယ်တမ်းကျတော့ဟမ်ဆက်စုံအောင်ပြောတာဟုတ်ပါဟုတ်ပြီ2000အခုတော့တယောက်ပေါက်နေဟလားဘာလို့လဲ2014ကြာလို့ရှိရင်ကျွန်တော်တို့ပြန်ပေါက်ကြလိမ့်မယ်နော်2014ကြာကြာအဲ့ဒီအချိန်ကြာရင်တော့ကျွန်တော်တို့အခုကဘယ်လိုဖြစ်နေကြလဲဆိုတော့ကိုပေါင်ကိုလန်ထောင်းပေါ့ကျွန်တော်တို့ဆီယာမတွေဆီယာဝင်တွေပေါ့ကိုစီမှာခုနလိုမျိုးရုပ်တရက်ပြော့ခွေလာပြတယ်ဒါမျိုးဝက်တက်နဲ့တူတဲ့ဟာပေါ့နော်ဖျားပြီးတော့မှအဆက်အပြောက်တွေထွက်တာလာပြတယ်ဒါမျိုး report မလုပ်ဘူး report မတက်ဘူးဘာဖြစ်လို့လဲအလုပ်ရှုပ်လို့ကျွန်တော်ကအဲ့လိုမျိုးတစ်ခုတွေ့ပြီဆိုတာနဲ့အဲ့ဒီမှာအပိုင်းမှာရှိသောတာဖွားဆီယာမတွေဘာလုပ်ရလဲဆိုလို့ရှိရင်ကောက်ွေဆေးပြန်လိုက်တက်ရတယ်အိမ်တိုင်းပတ်ပတ်လည်းမှာရှိတဲ့အိမ်အယောက်900ဆိုရင်900ကိုကောက်ွေဆေးလိုက်တက်ရတယ်စီးရင်နေဖြည့် report တွေလုပ်နော်အဲ့လိုမျိုးလုပ်ရဆိုအလုပ်ရှုပ်လို့ဒါပေမဲ့အခုခစ်ပြောင်းပြီခစ်ပြောင်းပြီဆိုပြီးတော့ပြောလာတဲ့အချိန်မှာကျွန်တော်တို့ဆီယာမတွေဝန်ထမ်းတွေတော့ပြောနေတယ်ခစ်ပြောင်းပြီဆိုတာကိုကစပြောင်းဖို့လိုတယ်เนาะဆီယာမတို့အဲ့လိုမျိုးအတိတ်တိတ်တော်တော်လေး report လုပ်တာနေစပြီးတော့ပြောင်းပါတော့အရင်တော့ကျွန်တော်လူကြီးစုမှာဆိုလို့ဝက်ထားတဲ့ဟာတွေအများကြီးပဲကျွန်တော်တို့အဲ့တော့အခုဒီကမှကျွန်တော်တို့ညီကောင်မောင်နှမတွေကိုယ့်ရဲ့မိတ်ဆွေတွေမှာဆီယာမတွေများရှိလို့ရှင်သူတို့လည်းအားပေးလိုက်ပါအောင်เนาะအဲ့တော့မဟုတ်မမှန်နေတော့မလုပ်ပါနဲ့တော့ခစ်ပြောင်းပြီပေါ့เนาะ
တတိရှိရှိပဲတော့ပို့တယ်မှာလို့အဲ့တော့အရင်တုန်းကကြိုင်ဘယ်လိုဖြစ်လဲဆိုတော့အရင်တုန်းကကျတော့ကိုကဥမာကိုယ့်စီမှာရုတ်တရက်ကြောက်ခွေတယောက်တွေ့လာပြီကိုယ့်စီမှာကလေးတယောက်တွေ့လာဆိုရင်ဟင်ဘာဖြစ်လို့အဲ့ဒါတွေ့ရလဲနင်တို့တော့မကြောက်ဘူးဘာဖြစ်တယ်ညာဖြစ်တယ်ဘာလို့ဆိုတော့အဲ့ဒါတွေ့လို့အဲ့ဒါတွေ့တယ်ဆိုတဲ့သဘောကကလေးတယောက်တွေ့လာတယ်ကိုယ့်စီမှာကလေးတယောက်တွေ့လာတယ်ဆိုတဲ့သဘောကိုယ့်စီမှာဝက်တက်တယောက်ပေါက်သွားတယ်ဆိုတော့ကိုယ့်ကောက်ွယ်စေးလမ်းကြုံမှုမကောင်းလို့နော်ကိုယ့်ရဲ့ကြောက်ရွံ့ဆုံးမကောင်းမှုဆိုတဲ့အတိတ်ပဲတနည်းအားဖြင့်ပေါ်ပြနေပေါ့အဲ့ခါကျတော့လူကြီးတဲ့စိတ်ဆိုးရောအဲ့တော့မပြချင်တော့အဲ့တော့လူကြီးကြီးလည်းအခုနည်းနည်းအကုန်ပြောင်းလာပြီအဲ့တော့လူကြီးလည်းဘယ်လိုဖြစ်လာလဲဆိုရင်ကလေးတီတော့ဆိုဟဲဟုတ်လားတီတော့လားအဲအဲ့လိုဖြစ်သွားတယ်ဟဲဘာဖြစ်လို့တီတော့လဲအဲ့လိုမဟုတ်တော့နော်လူကြီးတဲ့အခုကျွန်တော်ပြင်နေမလို့အရန်သဘောကောင်းတယ်အဲ့တော့ကြောက်စရာမလိုတော့နော်ဒါပေမဲ့တချို့ဆရာမတွေကကြောက်နေကြတော့မယ်အဲ့လို report မလုပ်ရမလုပ်ရသူတို့မှဒီ report လုပ်ဖို့အချိန်မရှိရလဲပေါ့ဘာလို့ဆိုတော့ကျွန်တော်မန်ခင်ကဆရာမတယောက်ဆိုလို့ရှိရင်နော်ရန်ဘူကဆရာမတွေဆိုလို့ရှိရင်တယောက်ကိုသူတို့လူဦးရေက1000လောက်ကြည့်ရတယ်အဲ့နဲ့တောင်းသူတို့ကကွယ်စီလဲသူတို့ပဲတိုက်ရတယ်ကလေးလဲသူတို့ပဲသွားမွေးပေးရတယ်နော်ချင်းတောင်ဝေဆိုလဲသူတို့ပဲဆေးခတ်ဆိုလဲသူတို့ပဲနော်ဂျားထဲမှာကျွန်တော်ပြော့တာရှားပါဆိုလဲသူတို့ပဲအာယိုဒင်းစားသွားစစ်ပါဆိုလဲသူတို့ပဲလူဦးရေစင်းသွားကောက်ပါဆိုလဲသူတို့ပဲအဲ့တော့သူတို့မှာအလုပ်တွေအများလုံးနဲ့အဲ့ခါကျတော့သူတို့ကတော်တော့တော်တယ်ဒါပေမဲ့တေချာမလုပ်နိုင်တော့ဖြစ်သွားတာဘာလို့ဆိုအလုပ်တွေပြီးသွားတော့အဲ့တော့နောက်ပိုင်းကျလို့ရှိရင်ဒီလိုမျိုးအလုပ်တွေမပြီးဖို့လဲကျောင်းမကြီးဌာနစီစဉ်နေပါတယ်ဝန်ထမ်းရတွေတိုးချဲ့ဖို့ပေါ့နော်နောက်တယောက်တွေထပ်ခန့်ပေးဖို့အဲ့တော့နိုင်ငံမှာအပြောင်းလဲဖြစ်နေရပြီဆိုတဲ့အခါမှာကျွန်တော်တို့ကျောင်းမိုက်ဆောင်ရှောက်မှုလည်းနည်းနည်းတော့အကျိုးသက်မှုရှိတာပေါ့နော်ကျွန်တော်တို့ခုဆိုလို့ရှိရင်ကျွန်တော်ဆေးလည်းအလကားကုလို့ရနေပြီဟုတ်လားမဟုတ်ဘူးဆိုရင်ပြန်ပြောအဲ့တော့မြကြီးနားမှာဒါ outbreak ဖြစ်သွားတာဒါတော့မဖုံးနိုင်မဖိနိုင်ဘူးလို့ကျွန်တော်တို့ C 18ယောက်ကကျွန်တော်တို့သိရတာအဲ့တော့ဘယ်လိုဖြစ်သွားလဲဆိုတော့မြေကြီးနား COC camp မှာကျွန်တော် IDB camp တခုမှာဟိုးခေါင်လောင်ဖူးကနေဆင်းလာတဲ့ကလေးတွေခေါင်လောင်ဖူးကနေစစ်ရှောင်းဆိုပြီးတော့ဆင်းလာတဲ့ကလေးတွေမြေကြီးနား COC ခရစ်တော်ရဲ့အသင်းတော်မှာလာနေတယ်။သူကနေပြီးတော့မှပေါက်သွားလိုက်တာဒီလူ18ယောက်စလုံးတပြိုင်နက်တည်းကူးဆက်သွားတယ်။အဲ့ဒီဖြစ်တော့18ယောက်စလုံးဒီကာကွယ်ဆေးတစ်ခါမှဝက်သက်ကာကွယ်ဆေးမထိုးရတော့သူများသူများပြီးတော့အဲ့ဒီ18ထဲမှာအများစုဒီအသက်9နှစ်အောက်ကလေးတွေဖြစ်နေတော့ကျွန်တော်တွေ့ရပါတယ်။အဲ့တော့ကာကွယ်ဆေးဒီဘလောက်အရေးကြီးကြောင်းကျွန်တော်တွေ့နိုင်ပါတယ်เนาะအဲ့တော့အခုကျွန်တော်တို့ဒီချီဖွေဆော့လောခနောင်မွန်းခနောင်ဖူးဆိုဒီနေစားဒေတာတွေကျွန်တော်ကောက်ကစေးမထိုးနိုင်ဘူးအဲ့တော့ဒီကနေပြီးတော့ကျွန်တော်တို့စီမိချင်းသားတို့အလဲလာတယ်ဆိုလို့ရှိရင်သူတို့ဆီကနေပြတ်လာများတယ်အဲ့တော့ကျွန်တော်တို့အခုသူတို့ကိုပါကောက်ကစေးထိုးနိုင်အောင်လို့ကျွန်တော်တို့စီစဉ်ဆောင်ရွက်နေပါတယ်เนาะအားလုံးကိုဆိုင်ရဆိုင်ရစူတောင်းကူကြပါဘောเนาะအဆင်ပြေအောင်ဘာလို့လဲဆိုတော့မြန်မာအစိုးရတွေပဲရှိတာမဟုတ်လေเนาะတခြားအစိုးရတွေလည်းအများကြီးရှိတဲ့ခါကျတော့ကျွန်တော်ခက်ခဲတယ်ကျမကြီးစောင်းရှောင်းမှုလူတိုင်းနေရာတိုင်းဒေတာရောက်ဖို့အတွက်ကတော့ပြောရတာလွယ်တယ်။တကယ်လို့ရတာခက်ခဲတယ်။အဲကျွန်တော်တို့ကြိုးရကြိုးစားနေပါဒီ၈ရက်နေမှာကျွန်တော်တို့နေပြည်တော်ညွန်ချုပ်တွေပါနေတယ်ဒီမှာစီဝေးတာလုပ်ပါလိမ့်မယ်။အဲဒီနေစားဒေတာတွေကိုကာကွယ်ဆေးထိုးဖို့ကိစ္စတွေ။အဲ့တော့ဒီမှာကြည့်လိုက်လို့ရှိရင်ဒီကျွန်တော်တို့ရဖြစ်ပွားတဲ့အခြေအနေကကာကွယ်ဆေးထိုးစားလို့ရှိရင်တော်တော်များကာကွယ်နိုင်တယ်ဆိုတာတွေ့ရတယ်။အဲ့တော့ဝတ်သက်ဒီကြောက်စရာကောင်းတဲ့ဖြစ်လာပြီဆိုလို့ရှိရင်ဒေတာတဲ့အကိုတွေ့ကျွန်တော်ကိုတွေ့ကျွန်တော်ငွေရောဝက်သက်ကောက်ကိုစီထိုးဘူးလားမထိုးဘူးလားတော့မသိဘူးဒါပေမဲ့ဝက်သက်ကောက်ကိုစီကလည်းထိုးတယ်ဆိုလို့ရှိရင်လည်းသူက10ယောက်ထိုးရင်8ယောက်မှပဲကောက်ွယ်နိုင်စွမ်းရှိတယ်။ကျန်တဲ့2ယောက်ကတော့သူ့ဟာနဲ့သူ့နီးသူကံမကောင်းအကြောင်းမလားဆိုတာပေါ့ဈေးမအောင်ဘူးနော်အဲ့တော့ကျွန်တော်10နှန်းတုန်းက10နှန်းဆောင်ဝက်ဖြေခါနေ January February လောက်တုန်းကကျွန်တော်ဝက်သက်ပေါက်တယ်ကျွန်တော်အမေဒီဆေးရုံဆရာမအဖေဒီဆေးရုံဝင်းမှနေပြီးတော့ကျွန်တော်ပြူးစုတယ်ဒါပေမဲ့ကျွန်တော်အလောက်နေမကောင်းဖြစ်တာဆေးရုံကတစ်စက်မှခေါ်မသွားအောင်နော်အဲ့တော့ကျွန်တော်တို့လူတွေဒီဆေးရုံတောင်ဘယ်လောက်ကြောက်လဲဆိုတော့အဲ့ဒါဆေးရုံဝင်ထမ်းနေတော့မှဆေးရုံမသွားချင်ဘူးတော်သေးတယ်တေခါနီးနီးကျွန်တော်အနောက်ဆုံးဘလို့မှမရတော့ကျွန်တော်စားသမျှပြန်အန်စားသမျှဝန်းလျှော်ချောင်းဆိုပိန်ပိန်လေးပဲကြံတော့တယ်ကျွန်တော်ထင်တယ်အဲ့ဒီနေ့ဒါကျွန်တော်ဆေးရုံမြောက်သွားနေတော့နောက်တနေ့ဆိုတော့ကျွန်တော်မရှိတော့တော့အဲ့ချိန်မှာအဖေကကျွန်တော်ပို့ပြီးတော့ဆေးကဆေးရုံခေါ်သွားတယ်အဲ့ဒါဆေးရုံကဆရာဆေးလေးထိုးပေးလိုက်တယ် drip လေးချိတ်ပေးလိုက်တယ်အဲ့မှာနောက်တနေ့မှာကျွန်တော်ပြန်ကောင်းသွားတယ်အာမမသိတော့လမ်းလည်းမလျှောက်နိုင်တော့ထိုင်လည်းမထိုင်နိုင်တော့အိမ်သာတက်တာတော့မဟုတ်ဘူးမထိုင်နိုင်တော့အဆင်ပေါ့မဟုတ်လို့ရှိရင်ကျွန်တော်ဒီထက်အမှတ်များမှာစာမွေးဖြစ်ရင်ဆယ်တန်းမှာဟမ်ဘယ်ရောက်သွားရလဲဂျေဂျူးပါဆက်ဖြစ်သွားရင်ခုကကြောင်ကြွားပါတယ်ဆိုမှဟုတ်ပြီအဲ့တော့ကြောက်စရာကောင်းတဲ့ဝက်တက်ယောဂနော်အဲ့တော့အဲ့ဒီဝက်တက်ကိုလည်းကျွန်တော်တို့ညမနိုင်ငံနေပြီးတော့မှရှင်းထုတ်မယ်အစီအစဉ်ကျွန်တော်တို့ရှိတယ်အဲ့တော့ဒီရှင်းထုတ်ဖို့အတွက်ဆိုလေကျွန်တော်ဝက်တက်ကောက်ွယ်ဈေးထိုးဖို့ထိုးရနေစရမယ်ဝက်တက်ကောက်ွယ်ဈေးထိုးရမယ်ပြီးလို့ရှိရင်ဖြစ်လာလို့ရှိရင်ချက်ချင်းတည်င်းပို့ရမယ်ချက်ချင်းကုသမှုခံရရမယ်ဘာဖြစ်လို့လဲမဟုတ်လို့ရှိရင်ကိုယ်ကနေဆင်းတဲ့ခြားသူကိုပြန်ပွားသွားနိုင်တယ်ပြီးတော့မှကိုယ်ကိုယ်တိုင်ကိုလည်းအသက်အန္တရာယ်ရှိတယ်
လူကြီးဖြစ်ဖြစ်ကလေးဖြစ်ဖြစ်လူကြီးလည်းပေါက်တတ်တယ်နော်ဆိုတော့ခုမချောင်းမှာရှိတဲ့ကျွန်တော်တွေ့ကြုံရဆိုလို့ရှင်ဘယ်လိုလဲဆိုတော့ကျွန်တော်စီကိုဝက်သက်ပေါက်တဲ့ကလေးတယောက်ဆေးရုံလာတက်တယ်လာတက်တယ်သူကပြန်သွားပြီနောက်တစ်လကြာတဲ့ခါကျတော့လူကြီးတယောက်ဝက်သက်နဲ့လာတက်တယ်အဲ့တော့ပြန်ဆန်းစစ်ကြည့်တဲ့ထက်မှာအဲ့လူကြီးဒီဟိုးတစ်ခေါက်တုန်းကဆေးရုံမှာဝက်သက်ပေါက်တဲ့ကလေးနဲ့တွဲရက်ကတင်ချင်းကရက်ဆေးရုံတက်သွားတာဦးသက်ခွဲသွားတာအဲ့တော့လူကြီးမှလည်းဖြစ်နိုင်တယ်လူကြီးမှလည်းဖြစ်တတ်တယ်အဲ့တော့အဲ့လိုဖြစ်ပြီဆိုလို့ရှိရင်ကျွန်တော်တို့ဘာလို့တက်လကြလဲဆိုလို့ရှိရင်ကျွန်တော်တို့အတတ်နိုင်ဆုံးအဲ့ဒီဝက်သက်ဖြစ်တဲ့လူနာကိုကျွန်တော်တို့လူသောထဲမသွားခိုင်းဘူးတက်တက်သူ့ကိုတီးတန့်ထားရတယ်နော်ဆေးရုံမှာဆိုလည်းတီးတန့်အဆောင်မှာထားရတယ်အိမ်မှာဆိုလို့ရှိရင်လည်းတီးတန့်ထားရတယ်ကျွန်တော်မြင်ဘူးမှာပါကလေးတယောက်အိမ်မှာဖြစ်လို့ရှိရင်ကလေးတိုင်းကူသွားတာပဲနော်ကလေးတိုင်းကူသွားတာအဲ့လိုမျိုးဆိုတော့ကူဆက်ကကူပုတ်အယမ်းမြန်တယ်ဘာလို့လဲဆိုတော့ तू ကဟတ်ချိုဆိုတဲ့ဇာတ်နဲ့ကူသွားပြီလေနော်အဲ့ကူဆက်ပုံအယမ်းမြန်တယ်အဲ့တော့ဒါကောက်ကွယ်ဆေးထွက်မယ်အဲ့တော့ဝက်သက်ကောက်ကွယ်ဆေးကိုကျွန်တော်အသက်အရွယ်ကလေးအသက်အရွယ်ဘယ်နှလမှာထိုးပေးတယ်လို့သိထားလဲ6လမှန်ပါတယ်အဲ့တော့6လမှာကျွန်တော်တခေါက်ထိုးတယ်ပြီးတော့မှနောက်ထပ် second dose ဒုတိယအကြိမ်ကိုကျွန်တော်ကလေးသက်တစ်နှစ်ခွဲမှပြန်ထိုးပါတယ်နော်အဲ့တော့နှစ်ခါစလုံးမိဖို့လိုပါတယ်အဲ့တော့ကောက်ကွယ်ဆေးတွေဒီပေါ်လာလို့ကျွန်တော်တို့ကဘာပေါ်မှာကလေးတော်တော်များများယောဂါတွေကျင်းဝေးပြီးအသက်ရှင်နေနိုင်တာအဲ့တော့ကောက်ကွယ်ဆေးတွေကျွန်တော်မပြတ်မကွက်ထိုးဖို့လိုပါတယ်အမေရိကန်နိုင်ငံမှာဆိုလို့ရှိရင်ကောက်ကွယ်ဆေးအမျိုးပေါင်းကလေးတွေ20ကျော်ထိုးပေးပါတယ်တဲ့ကျွန်တော်တို့ကအတူလောက်မချမ်းသာဘူးเนาะကြောက်စိမ့်နေပြတ်တများရတော့ရှည်တယ်မဲ့သူ့လောက်မချမ်းသာဘူးအဲ့ဒါကြောင့်လို့ကျွန်တော်ခုနှစ်မျိုးပဲထိုးပေးနိုင်မှာခုနှစ်မျိုးကျွန်တော်ခုထိုးပေးနိုင်တာဒီငွေချင်းမှာအသက်ရောက်တော့ဗီဘိုးထိုးနိုင်တယ်ပြီးတော့မှအဲကျွန်တော်တို့ TB ကလေးတွေမှာဖြစ်တတ်တဲ့ TB ကောက်ကွယ်ဆေးထိုးနိုင်တယ်ပြီးတော့မှ9မျိုးဆက်ဆိုတာထိုးနိုင်တယ်เนาะပြီးတော့မှဝက်သက်ထိုးနိုင်တယ်အဲ့ဒါဆိုရင်ကျွန်တော်တို့ပိုလီယိုအဲပိုလီယိုထိုးနိုင်ဆိုကျွန်တော်10မျိုးကောက်ွယ်ပြီเนาะ10မျိုးယောဂ10မျိုးကိုကျွန်တော်တို့မြန်မာနိုင်ငံကကလေးတွေကိုအလကားထိုးပေးနေပါတယ်။ပတ်စံရှိတော်သူများကဒီထက်ပိုပြီးတော့မှဟိုဂျိုက်တိုးတို့ဘာလို့ထပ်ထိုးနိုင်ပါလဲ။ဟိုကလေးဆောင်ဝင်တဲ့တိုင်ပင်ပြီးတော့မှပေါ့နော်။ဒါပေမဲ့ပတ်စံမရှိတော်သူများကတော့ဒီအလကားပေးတဲ့ဟာလေးကိုတော့ရအောင်ထိုးသွားဖို့ရန်အတွက်ကျွန်တော်တို့တွေလိုပါတယ်နော်။ဘာလို့လဲဆိုတော့ရန်ကုန်လိုမျိုးဗပေးတန်းကြောက်တသားလိုမှမျိုးလယ်မှာနေပြီးတော့မှခါကူစစ်တကားမှမထိုးသောကလေးတွေရှိတယ်နော်အဲ့လိုမျိုးသူတို့အတိအညာဘဟုတုတနဲလို့လားမဟုတ်လို့ရှင်လည်းအယုံကြည်စိတ်ချမ်းဝယ်မရှိလို့လားပေါ့နော်အဲ့တော့ဟုတ်ပြီအခုမှပဲတကယ်ကျေကျေးဇူးပါဆိုင်စစ်